alone, then a certain the names and the him, yeah, bench with the Piashin are. But at that down, change of the Chico Buzo, no man shop, around Chapas. Namo Tata Bhagavato Arahato Sama Sambuddhassa. Namo Tata Bhagavato Arahato Sama Sambuddhassa. Namo Tata Bhagavato Arahato Sama Sambuddhassa. Dinendu dinadami alo inlaba dinetao sanapune shelaba nesanet sheye sanene idorime sao pramase sao samena tea chausane ko Juden Satomba Tema Nabat Sanemo no Yatha Tandati Juden Ja Di Juden and Bandabido Saudi Meswin Tina Dana Lolo Bampade Kipam Jong Eya Niyama therefore Lo Let Jet Lolo Badako Pevare Suluragabia Indias and Agent Ponias and Agent as Ramio Malobabu Peter and Niyamabe Diva made Yatha Tandati King and the Mandiami Nyoja Chatare Chong Ayan Niyama Nilishi de Yahan a Chong Inga Sinago Softly by. You know, only dream of Bono. Kuban Chong and Lida Pongilashi there, Pichoponia, Kuban Jam Shibu. Kuban Jam Shibu is one in the Chambia, Shambia, Beniaron Neva, Shambia Beniaron Manivane, Damu Chabia. Hello Chabida Kama, the Dutin was Softly time. Pama Senchim Bina, Shambia Tadania Madion Nibame, not the near Diom down so no, that Dutin Saudi. Adamo, Dutin Tina Nebede to Gokade, he Dutin Saudi Yaha, was and that John Soundia Chatayi Hangan de Bido. Tama Pita de John, Diamada, Diame, Kote Wang Ere, Yashibita John Yago, Pekangon good. Udua was in Landiana. Wajida Boa, take my name, Wang Deboa, a son of money. Tabi Mebia, Dugu, near Chabida come. Wang Ede Bogu ye, near so that near the Janet, so was it. Now, Wajide, Miga Wang Ede, Pebi, follow them Yagu, Peter and Yamaben Yamade. Today, Sonne Bogo, don't you, Ogata, a Miazon Bogo. Go to Ethama Peter de John, near a Chinigo. Vidala, Didala. Belu, Muikin Sade, Bay, Uba Shidala, Udala, Idala Sadibi, Sonza Mimianam, below good. Shimia Dio near Chabibe, Elugama. Shimia, Dion Yamania, Vidala. Alone Dijon and Didala. Andrea Shila, Mishula, Nim Wood, Chaden Yaman, to be it, and a Miazon Bogo, no? Bezima Bogo Jaro, Chown Niaye. Chinigo, Songa, Nine, Dabi, Lolo Batanane, couldn't quite of Jitin Wood. Honeyman John drove Villaha, Miaram Miluya. I'm a couldn't know Tom Chivane. Mudu Bogo, Chow, Nia Chinigo, Songa, Mimian 90, couldn't go of Jishu, Damio, Dom 90. We had Jama in Matindo, John, Nia Pimas 11, the chant Tendo Nia, John should be 90. Songa Songa, couldn't let watch it. And Daro, Pure Young and Matindo. Eden Young and Matindo, who's the Chania, down Jabare, Dameda, and Yanzabo, no? Today, Besibo, he do Sunday Boguha, Town Niama, Leopold Lole, Lolobatane, Lolobatana, people Kanama, to the Besio, Tiniana, Pajiziam low, and on the Niaram low, Tiniama Legion, the Chaniama name, Tiniama Kamu study, say them at Twitter. Student Jessides. Samina Dia Honest, Tilomio,
Pidenia, Chanania man, Nikames me, Yame Jugaro, Jan London, Tina Dotaman, Santi Yadamian, Yamas with it, yes of Pia, Somago, let it Lina, your body. Oh, then Pia, shame your target 10 months with you. Jan Suda, Lujin Wola, Lochin Wola. You know, when saw that Chema Grega, thing and be, thing and come. Who machine it, thing and more they will, Sarah Billy. Sarah let him machine that thing and go, and down. What thing and be the comma be thing, down the comma be, Takala, water, Dokado, was an entire. A low zone though, Sandra was seeing Lumia by Zuma, so we don't. The Bioso Care, Peter Tom and Care. Lose or Midata, Mayaking a town big at Gridia, Yabi and me, Midada. I'm a piashing at your head, Jadamiane, Yamiaba. See one logo, another one at Mobu. See one logos in a hoda boy, Jadamian Yaman Mia Bully. I don't know if you look Lova Gila. A logo, a Lova Gila, Lova Gila. But the other Malone, see why a chat about Lova chat about G. Who's rather Malone? Bama didn't have a table. Two logo, I see why lovely. See why so I Lova G upload that logo. Now we may have what be so good. Lova was there on Lova. I have Jan Lennon, they not to have. Yadamian, a young man. Sounds as so that the time, what's that so that the time, days as so that the time, dashing on it, so Marada. I hope that I believe. Goma, Lugin, look on another one. Oh, I don't know. I met Yabi looking that out. Little so ye, Bajamia, only Pilava, little, who teach Willumia. Loma Willumia. Kitchen of Pilana Mohobu. Hobo, one of Palo and Mohobu. Your money and Tonans and Aya. I have Jalishi in her, she built Yan can look at you. Ah, lower. Then the Uzi and Mina Pigaro, Charlie and Yomida. A poor Nepora, a Jinga, look at poo from Yam, no? Little William Bribu, one lady out. Through upon a one navy. She built Yan can look. Yan can take Yama Yankam chew. She built a good here, the Yama move. Pama Mobin, Diluia, why you were. And there's a woman of Shiro, name like boy. I won it, Rupila. One about what I'm home, Tabi Mabia. Ludwig, Shendan, at Shendin, pushing and Etinia, Prolic Chava. He made a beautiful hoba. Lova Doda Moha, King on Guanidane. Lova Doda Moha Tegu, Tunida, two. Luria Loga, Baby Biovia. Lova Nedwade. Whom do it on Machine B. Doda Pila, Doba Pimanem Dibu, Doda Pimanem Dibu. Yan Waja Ilum, Hobubia. Pebogone Dui, Tingan Jive, Garonji. Tuazia Manas of Amshu, Minagarum Allegarum, Minating and Letting, get Am Kizam Shu. Kayamo, Yadane Chiname, Miarago, Dananido, Miabu, Yan Wabi, Apia, Shin Kurai, Soma Kere, Sakabo, no? We are net. Random for a Josie Wago, rather did. Hold up, one near Luni, do the Kakashi, one near Melus, and do not send it up. Our Messias of Chidamana, Messia Navatamali, near Lula. For my aim near Lula, but all one of our yard. A same being of 1 year was Stephen Peter. Toroligo semi bubo, no? Tabi me, one near go, Luli Meshus to me and same year. Peter Dog, the joke and yet, Comacon, Chansan Jimbo, some pen, that Comacon, Tamia like Jola. Since I need that blue, Jadenia, you will be our woe. Peter Lee, Menojin, Minute, Sanjin Jimbo, Pere, all day, Dia Janeda. I am a day babu, so they say, Bobo wood. Ma, a no Jimu so that, and I yet, we bought the cargo, pay so 90. Oh, there, yeah, the Tana Sudaya, are all the army. Olo, Chan Lobo. She only don't be asy. She only remesui. To a champion member.
ခြေထောက်လေးဝင်လိုက်နည်းနည်းလေးကြာလာတာနဲ့မရဘူးဒီကလေးဟိုကောင်းလေးဝင်ပြရစီကောင်းလေးဝင်ရခြေနဲ့ခေါင်းဝင်နေမှာတော့မထုအောင်ကိုပါဝင်မယ်ဝင်ရောအောင်တော့လောဘဆိုတာလည်းဒီတိုင်းပဲမရခင်ကလိုချင်တယ်ရပြီရောမလိုချင်လို့ဆိုမဟုတ်ဘူးရပြီရင်ပို့လိုချင်တာရပြီရရင်ရပြီအဲ့ဒါကြောင့်စီဝိုင်းလို့တဲ့ပုံပတ်စံမရှိတော့ပတ်စံရှိခြင်းတယ်ပတ်စံရှိပြီးရင်ပို့ရှိခြင်းပို့ရှိပြီးရောပို့ပြီးရှိခြင်းတရားနဲ့1000နဲ့1000နဲ့1000နဲ့စတဲ့ကျင့်နေပြီလားမကျင့်တတ်ဘူးလောဘမှာကျင့်တတ်တယ်ဆိုတော့တောင်းတာမရှိဘူးဘာဖြစ်လို့သူကိုယ်တိုင်ကမကျင့်တတ်တာလောဘကိုယ်တိုင်ကအမြဲတမ်းလိုချင်နေတာဥစ္စာတော့လောဘလိုလိုက်နေတာလေအဲ့ဒါကိုဘဝမှာပြည့်စုံမရှိဘူးမဲဆင်ချက်ပြလိုက်ပြီကိုကလောဘထန်ထန်ရင်လောဘကျင့်တတ်တယ်ဆိုရှိမှမရှိတာဒါပေမဲ့ရတာနဲ့နေမယ်ဆိုပြီးတော့ဆုံးဖြတ်လိုက်တဲ့အချိန်ကစပြီးတော့လောဘဝင်ပေါက်အောင်ပိတ်သွားတယ်အားလိုချင်တယ်ညာလိုချင်တယ်မရှိတော့ဘူးတဲ့အဲ့တော့လောဘသိခါကြတာဒီလူကြီးမှာငါခဏနေနဲ့သင်တရားတာငါတွေ့တော့လည်းကားပဲဟိုဟာဆိုလည်းမလိုချင်ဘူးဒီဟာဆိုလည်းမလိုချင်ဘူးဟောလိုက်တာဟိုလိုကောင်မျိုးမှာငါနေတော့သူလိုချင်တိုင်းငါရနေခံကြတာဒါပေမဲ့ဒီဒိဋ္ဌံဝင်ရတဲ့ပုံကိုကြတော့ဟိုဟာဆိုလည်းမလိုချင်ဒီဟာဆိုလည်းမလိုချင်တော့ဘလို့ပုံကိုလည်းပေါ့နော်တဏှာမေးရမယ်အချင်းချင်းပြောပြီးတော့နံပါတ်6အလိုနဲ့ချင်းစားတဲ့အကုန်တွေနဲ့ပြည့်စုံတယ်ဟုတ်တာပေါ့ဘာမှမလိုချင်လို့ပြီးတဲ့နေရာကိုကတ်နေရတယ်လူဆိုတဲ့ပုံကလေနေရာလဲလူတတ်တာမရခင်ကလေမျက်နှာငယ်လေးနဲ့ကျွန်တော်မှလေကျမမှလေနေစရာလေးမရှိလို့ပါစားစရာလေးမရှိလို့ပါဝတ်စရာလေးမရှိလို့ပါနေစရာလေးပြီးရင်တိုးချက်ပြီးလိုချင်လာတယ်ဝတ်စရာလေးရရင်နောက်ထပ်ပိုလိုချင်လာတယ်စားစရာလေးဆိုရင်ကိုယ်ကလေးမရနိုင်ဘူးလားဒီကလေးမရနိုင်လို့ဖြစ်လာတာအစားကတော့ဘာကြွေးကျင်းတတ်ပါလေယူပါမယ်ပေါ့ပြီးတော့များလိုက်တဲ့အခါမှာဘာဖြစ်လာလဲကိုယ်ကလေးကြွေးလို့မရဘူးလားဒီကလေးကြွေးလို့မရဘူးဖြစ်လာရောအဲ့ဆိုရင်ဘာဖြစ်လဲဆိုတော့လောဘဆိုတဲ့တဏှာရပွင့်နေတယ်သူပွင့်တာကိစ္စမရှိဘူးဗျလောဘလိုလိုက်ကိုကအိုလာတာကိုလိုကိုလောဘမလိုက်ဘူးသူ့လိုကိုလိုက်ရတာလောဘတိတ်လဲတာကိုယ့်ရဲ့ခန္ဓာမှာရှိနေသေးတယ်အဲ့ရပုံမှာလှဲနေရင်လေသူများတွေသူ့လာကြည့်စီနေတာတာသမီးတွေကလည်းပဲသူ့ကိုလာပြီးတော့ကြည်စီခြင်းတယ်ပြုစုစီခြင်းတယ်လာကြည့်ပြုစုပြီးဆိုရင်ကျင့်တတ်တာဒီတိုင်းပဲကိုခင်ခဲ့တယ်ဆိုတဲ့တငယ်ချင်းတွေလည်းပဲသူ့ကိုလာကြည့်စီခြင်းတယ်ဒါပဲတော့မဟုတ်ဘူးရှားသမျှလေးကိုသူစားသေးတယ်နောက်ဆုံးဘာလို့မရဘူးဆိုရင်နှာခေါင်းထဲတော့ပိုက်ထုတ်တယ်ပြီးတော့စားသေးတာဗျအဲ့ဒီတနာကြီးဘယ်ချိန်မှစားရလဲဆိုရင်ဒီကောင်ကြီးစားလို့မရတော့သေပြီဆိုမှအမဲထက်လို့မရတော့အဲ့ဒါသူကခွာသွားတာဗျာသူမဟုတ်တယ်လို့ပဲစုပ်ပြတ်နေတဲ့ခန္ဓာထားပြီးတော့နောက်ခန္ဓာအသေးသေးမှလေငတ်ပြတ်ပြီးတော့တခါတောင်းမြန်ရောနိုးဘူးပေးပါနိုးဘူးနေတဲ့ခါထမင်းပေးပါထမင်းနဲ့တခါဟိုကပေးပါတရားပေးပါအမြဲတမ်းတောင်းနေတာဒါကြောင့်မို့တဏှာတောင်းစားတဏှာရှိရင်ကိုယ်လည်းတောင်းစားဖြစ်သွားတာတောင်းတယ်လို့နဲ့ပေါင်းရင်ကိုယ်လည်းတောင်းအောင်ပါဟုတ်အဲဒါကြောင့်ဘုရားကတဏှာပြည့်ပြည့်တဲ့နိဗ္ဗာန်ကိုသွားတတိဖြစ်ခြင်းပေါ့လေအဲမဲ့လူတွေကတွေးတယ်ပတ်စံရှိရင်တတိဖြစ်တယ်မဟုတ်ဘူးတောင်းစားနေရတာပဲဘုန်းကြီးကိုလေဘုရားကပြောဆိုတော့ဘေခဏတိလောယသနာတိလောဘေကုတောင်းစားတတ်တော့ဘုန်းကြီးလေပြီးတော့မာနမရှိစရာမရှိဘူးဟုတ်တယ်လေဆုံးဆိုလဲတောင်းစားနေရတာပဲမိုင်းနဲ့မအော်ရတယ်ပဲတက္ကမကြီးတို့မနေ့ကလေသင်အင်းကောင်းမစားလို့ဒီနေ့ဘိုက်တော့စားနေပါလေဒါကြောင့်မို့လေသူကြပါတန်းကြပါမပြောရုံတည်းပဲနော်တော်ခက်ပါလေပြီးတော့နောက်ထပ်ဒုတင်တစ်ခုနိတိစိဒုတင်လို့ဒါတော့မလို့လူပြင်းတဲ့ဓာတ်နဲ့လုံးဝမကဲဘူးနိတိစိဒုတင်ကြောင်းတဲ့ဒုတင်စောက်ပြီပေါ့သိရင်ပဋိခိပံလဲလျောင်းအိစက်ခြင်းကိုပယ်ပါ၏တဲ့ဒီခန္ဓာကိုလှည့်ပြီးနေကိုမနေဘူးအမြဲတမ်းထိုင်နေရမယ်အမြဲတမ်းရပ်နေရမယ်အမြဲတမ်းသွားနေရမယ်ဥစ္စံသာသနာမှာလေခြေလှမ်းကိုနှက်ခမထတဲ့ပုဂ္ဂိုလ်ရှိတယ်တော်ထူးဆန်းတဲ့ပုဂ္ဂိုလ်ပဲလာပြီးသားနေရပြန်မလာဘူးနေပြီးသားမြေပြန်မနေဘူးရှေ့ကိုသာသွားတာနာလကမတည်ဆိုမောနေရအချင်းရှင်ကောတဲ့ညာကြီးရဲ့သူ့ပေါ့ဗျာဒီအမျိုးကြီးကောင်းတာဟုတ်
ပြန်နေတွေ့တော့ရှောက်တယ်အရှင်ဗျာခက်တဲ့အခြေအနေများရှင်ဟောပေးပါလားသူကလွယ်တာကိုမကြည့်ချင်ဘူးမတူဘူးဗျတဏှာနဲ့သံဃာလည်းကျင်းတဲ့ပုဂ္ဂိုလ်ကတော့ရှင်ဗျာလွယ်တာပဲပြောပါဒါတွေလည်းခက်သေးတယ်အထက်ရွေးစရာရှိသေးလားဒါမျိုးမေးတာသူကြတော့အဲ့လိုမဟုတ်ဘူးခက်တဲ့အခြေအနေများရှင်ပြောပါမောနေရအချင်းတနေရာထဲမှာလည်းမနေရဘူးတနေရာထဲမှာလည်းမစားဘူးတနေရာထဲမှာလည်းမရအောင်အမြဲတမ်းရွှေ့နေတာဒီနေရာမှာညအိတ်တယ်နောက်ထပ်ဘယ်တော့မှပြန်လာမရဘူးလုံးဝမလာဘူးပြန်လာဘူးဒါဆိုရင်ကိုမွေးတဲ့နေရာပြန်တဲ့ကြီးကိုဝေးကြီးအဲဒါဆိုတဏှာကိုဆုံးရတယ်လူဆိုတဲ့ပုံကသုံးမိသားပစ္စည်းကိုလည်းကိုကတဏှာနေမိတတ်တယ်တွေးခဲ့ဖို့တဲ့လူအကြောင်းလည်းပဲတွေးပြီးတော့လွမ်းမောနေမိတတ်တယ်မိထအောင်လုပ်ကျင်တယ်ဒါကြတော့လေအတိနဲ့မိထအောင်လုပ်ကျင်ရတာလူရဲ့မိတယ်ဆိုတာမောဟမြတ်လို့မိတာသူကတတိနဲ့မိအောင်လုပ်တာလုံးဝပြန်မတွေးနိုင်ဘူးပြန်တွေးဖို့လည်းအချိန်မရှိဘူးငါဗန်ဒီယာမှာနေမိပါလေလို့တွေးဖို့တောင်အချိန်မရှိဘူးသွားနေလို့တစ်ပင်ဆိုလည်းပဲဒီတစ်ပင်အိပ်ပြီးရင်နောက်ထပ်လုံးဝအိပ်ခွင့်မရှိဘူးအဲကြောင့်သူကမြန်ရင်9လနေရင်9နှစ်အဲ့ဒီတွင်မှာရဟန္တာဖြစ်ကိုဖြစ်ရမယ်ရဟန္တာဖြစ်ပြီး9နှစ်တွင်သိဖို့တင်တယ်အဲဆိုသူကပင်ပန်းတာသွားနေရတာရေကောင်းမှမအေးရတာရေမြတ်စွာဘုရားနာလကမတိပြင်းလွယ်ဆန်တော့ပြန်ကိုယ်တိုင်သွားပြီးတကြိုပြတာဘယ်ဘက်မှာရှိပါလဲသူကြည့်လိုက်တယ်ငါဒီနေ့သေတော့မယ်တရားရှိတဲ့ဘက်ကြည့်တော့သူကရပ်ပြီးပြင်းနေမှဆန်တာတောင်ကုန်းလေးကိုမှီပြီးတော့ဘုရားဘက်ကိုတရားရှိတဲ့ဘက်ကိုလည်းဥရိကြည့်ပြင်းနေမှဆန်တာသူမှီတဲ့တောင်ကရွှေတောင်ဖြစ်နေတယ်အိုးအကျင့်ကောင်းလိုက်တာလေမလွယ်ဘူးအခုကဒါနည်းနည်းလွယ်သေးတယ်ပြောမှာနေသေးစီတူတရားလွယ်သေးတယ်ခုနအကျင့်ကမလွယ်ဘူးဒါပေမဲ့ဒီနေသေးစီတူတဲ့နာမှာဘုရားတော်မလွယ်ပါတရားပေါ်ရောက်ရင်မစင်းကျင်တော့ဘူးနိုးလိုက်ရင်အမေးကျင်တာခိနမိတ်တာများတာဟုတ်ခိနမိတ်တာများတဲ့ပုံပေါ်ပြကုသိုလ်နဲ့ပေါင်းစမ်းပဲကုသိုလ်များခြင်းခိနမိတ်တာပဲရတယ်ဒါကြောင့်တရားမှတ်တဲ့အခါမှာဝင်နေထွက်တယ်ဆိုအားဆိုင်မှန်ရှောင်းမဟုတ်ဘူးပြင်းလာမှာဆိုပြင်းလာရင်အကုသိုလ်ပဲဒါမဲ့အပယ်ကြမှာအကုသိုလ်တော့မဟုတ်ဘူးနိဗ္ဗာန်မရအောင်တားမယ်အကုသိုလ်မျိုးသူ့နိဗ္ဗာန်ခေါ်တယ်အခုကြည့်လက်တောင်အိစက်ခြင်းကိုပယ်ပါ၏ဝါပါပြီမလွယ်ပါဘူးအချိန်တိုင်းအားရင်လက်ကျင်တဲ့ပုံနဲ့တော့တော်တော်လေးမကိုက်တယ်နေသေးစဉ်ကင်ကံသမာဓိယထိုင်လျက်နေလေးရှိတဲ့ယဟန်အကြောင်းအင်္ဂါစေတနာကိုစောင့်ပြီးပါသူကထိုင်မဲ့ထိုင်လဲပြီးမအိပ်ဘူးကြောချတာမျိုးလုံးဝမလုပ်ပါဘူးမဒုတင်ကျင့်ပေါ့ဒီဒုတင်ဆောင်ရဟန်ည3ညထဲမှာတရားကိုချပြီးတော့စဉ်းညာရှောင်းအောင်မယ်ဣရိယာပု၄ပါးထဲမှာလက်တောင်အိစက်ခြင်းဆိုတဲ့ဣရိယာပုနဲ့မနေရဘူးတဲ့ရထိုင်သွားဆိုတဲ့ဣရိယာပုနဲ့နေရမယ်ရက်နေရမယ်သုံးဖို့ထိုင်နေရမယ်သုံးဖို့သွားနေရမယ်အမြဲတမ်းမထိုင်နိုင်ပါဘူးအမြဲတမ်းမရက်နိုင်ပါဘူးအမြဲတမ်းမသွားနိုင်ပါဘူးညောင်းရင်ထိုင်ဒါမဲ့လဲတော့မလဲပါနဲ့ဒုတင်ဆောင်ပုဂ္ဂိုလ်၃မျိုးဩကဋ္ဌပုဂ္ဂိုလ်အမြင့်ဆုံးနောက်မြင်တကယ်ပြင်ချက်မအပ်ဘူးတဲ့ပစိုးဘက်ပြီးတော့အာယောဂဘက်မအပ်ဘူးတဲ့အခုဦးဇင်းတို့ကလထိုင်မှာနောက်မှသိရှိတယ်မရဘူးဒီဒုတင်ဆောက်တည်တိုင်းကလထိုင်နောက်မှမထားဘူးရှင်မြတ်ရဲ့နောက်မှမထားနောက်လဲသွားမှာပေါ့တတိထားနေလေလူကနေနဲ့တတိကလွတ်သွားတာစကားပြောနေကြည့်ကိုထိုင်နေတာမေ့သွားဝေါနဲ့ပြုတ်ကြသွားမှာဒါမျိုးမဖြစ်အောင်ထိန်းတာတော်တော်မလွယ်ဘူးပြီးတော့ပစိုးဘတ်ဆိုတာကဦးဇင်းတို့လုံကြီးပေါ့နော်ဒီမှာကြောမှာတစ်ခုထားတယ်ပြီးတော့ဒုနဲ့ထိန်းထားလိုက်တယ်အဲ့ဒါပစိုးဘတ်ခေါ်တယ်ထိုင်ပြလို့ပုံစံမရနိုင်လို့ရရင်ထိုင်ပြတယ်ဒီလိုစဉ်ပြင်းရောလေမိတဲ့အနေနဲ့ပစိုးကကွင်းရှိတာဟိုဒုနဲ့ခံထားတယ်ကြောနဲ့မိထားရင်လေစီးသလိုဒီလိုလေးဖြစ်နေတယ်အဲ့ဒါကိုပစိုးဘတ်လို့ခေါ်တယ်ပြီးတော့အာယောဂဘတ်လက်နဲ့တချို့ဒီပန်းချံသွားတဲ့အခါမှာဓာတ်ပုံရိုက်တာပဲပြောပေါ့နော်မလေး post ပေးတာပေါ့နော်ခြေတော်လေးကိုလူလေးကိုဒီလိုလေးလေးနဲ့မှီပြီးတော့ post ပေးတာမျိုးပေါ့အဲ့ဒါကြတော့အာယောဂဘတ်ခေါ်တယ်ဒါမျိုးလည်းမထိုင်နဲ့ဟုတ်တယ်အညောင်းပြေးတာလေဒါလေးကညောင်းပြေးခြင်းဒီဒုတင်နဲ့မဆောက်တင်နဲ့ခန္ဓာကိုညှာနေဒုတင်မဆောက်တင်နဲ့ခန္ဓာကိုမညှာဘူးဆိုရင်ဒုတင်ဆောက်တင်လို့
I'm going to one. Today, Massaudi Namu, Massaudi Namu, the Biora, the Gregor Kana Yani. He can down the Alemo, Manaralemo, Uralemo. Morgan, you're news. Oh, you, I know you do Malevo. Missima Bogo, now me the gate in check. So bad, I yoga, Tomu as a day. Don't put a got the new yard. So, Tanko, now me 10, simply. Dameda, Lasa Bogo. Mudu Bogo, almost no Yabade. Pido, me are gone on. Pido, no me again at a chili junction, fencing gun, young song. No me again, let when way on the bed. They don't land in the go, a chili junction. That thing got in time on the as a day. You know, they are hoping it, Biguma, no? How much chili she did, Pido Bima, Akashi, let in Loya. You took collect any time, let in Loya collect time. He collect time was no, let in Lomiabu, you took collect and let in Loya. She don't let she there, we don't meet the she there. We don't let in the she, I don't want to cook it back. Chiraga, lay down. Miziaga, the cook, not cook it back. Let in our Naku, Konaku, Najara, that thing up for it. Obi no? Fencing Gajaro, a chili John, no me again, a who's in a color time. She don't be John she. No me the cushy there, at Tao, fencing Ganyon on the Marcushi. Let them Palain, Pena, the Kutelain, Konaku, Najaro, that thing up. No, Belumos at the is that thing in being good. Mila Biamati, below Bido, shooting some who are it. Arimati and I can keep it up, Bini Man, you do it. Tao Gido Abbey. Nidesi do the Saudi Bogo, Matanian video. Maybe Nilu Yare, maybe the Yahman Yare, but if you know, and now can if you know it, Ibana, Yodora, no? Raja Belonine maybe, Mabu, Malebus, Kaunabo. And young zone about the Bibuda, no? Fencing young zone, yeah. Pido, that thing, young zone, yeah. Young zone of a color time, no? She don't John, no, me buying, no, I just fencing. Let them go buying, that thing, and you see them, no? Do they busy bone, do they sound a bogo to you? Count shall be let out in few dead canama. Ele be so enough to the busy be. Yes, of your letter. Saku Pala Mati Namega Saku Pala, Missy was some sort of. Again, Missy Sanson, Missy Can. I didn't say Rolly, two of Palu. Luma, a bini, Bima. Bini, Kudu, Jama Mobu. Kudum ye on Kudum yaw. Elumiabu, Nidesi, do them. Tina, Lash out the Tina. Ebu Jarobia, going Kaila. Conga with the Mio and Nalavi, Mio Galavi, Melo. Could only chin him condo. Arane. Your Majid says, yeah, and shouted, Champion. You say, Lume, Champion, Sigo, don't some beaver. I can't down it. Yes, in nada, lower, Gabazia, me. It is Ludo let look and up. Champion, is Ali. Let me tell you, ma, how the lead. Nakon the Tiamao. You don't need Moonly. Lelai ba. Nakon tell it on the time down me. Malebubia. Say what you tell. Then Jala. Not Dobia, the guy, Shemia, you are McKenna and Nobu, Shemia Canoma. Camizi. Kilidaro. She Macanambu. Kilida comican, Tanabo. Lebu. Arabia, the Agina. Conlegon Canagame. Kilidaragon, Missile. Sipure. Mlebu to show up your mamma, no? Die as no yadam, Obula, loom, believe me. Who doesn't so young? Who doesn't something young? Do the alley, as so young, Yolo, a young. Nira, Tina, Dora, Lara, Sana, Tauta, Chu Champion, Nira Molo, as so young, Yolo, Miabu, and I will do dine machine and woo. But Jenny, not some of the Goma. Jenny, not some of the Goma Mobu, Shimagata Basso, beyond the Twitter comma. Twitter and the Chechim Mida. It is our Lodigo, hard resident, in a she, Shimia, or Bilu Yamala,
အော်လို့ရတယ်ဒါပေမဲ့ခက်တယ်နော်73ခုရှိတယ်အမလေးရှင်ပြရဲ့73ခုမပြောပါနဲ့အခုတရားရှိတယ်ဒီတော့ကျင့်နိုင်ပါလေမှန်တာပေါ့သူစုပန်ခဲ့တာဟုတ်သူကတော့လွယ်လိုက်တာဘုရားဟောတော့အမလေးရှင်ပြရဲ့ခက်တာတခုမှမတွေးပါလားဗျာကိုစင်းတို့ဟုတ်လားအကုန်အခက်တည်းကြီးပဲမတူဘူးဗျာတကယ်လွတ်ချင်တဲ့ပုံကိုတယောက်တည်းခက်တယ်ဆိုတာလောကမှာမရှိဘူးလွတ်ချင်စမရှိရင်မလုပ်ဘူးမလုပ်တော့ခက်တာပေါ့အခုဦးစင်းတို့အာရှင်မြတ်ရင်ထိုင်ပြီးတော့တက်တလုံးနေနိုင်ပါဘူးတွေးမှာပေါ့အဲ့လိုတွေးနေလို့တက်တလုံးထိုင်နေရတာဒီဘဝတက်မဟုတ်ဘူးနော်နောက်ထပ်ဘဝကျန်သေးတယ်နောက်ထပ်ဘဝကျန်သေးတယ်ခန္ဓာကိုမမော့တဲ့တဏှာရှိနေတဲ့သူခန္ဓာကိမလည်းနေမပြောင်းနိုင်ဘူးနော်အဲ့မှာမှတ်ချက်နေနဲ့ပြောထားတယ်ည92မှာအခုခေပလက်ကလထိုင်ကြီးများပိတ်ခင်းကလထိုင်ကြီးများမှာထိုင်မယ်ဆိုရင်သူတင်မပြတ်ပါဘူးတဲ့ရှိတယ်မလားဒီ dream bed သဘောမျိုးနေပလက်ကလထိုင်နေလဲလို့ရတယ်ဒါပေမဲ့ကြောကြီးအောက်ကျတဲ့ချင်းမဟုတ်ဘူးနည်းနည်းလေးလှည့်လို့ရတယ်အဲ့ဒါလေးထိုင်မယ်ဆိုရင်သူတင်မပြတ်ဘူးတဲ့ဒါပေမဲ့ပလက်လှမ်းပြီးတော့ခေါင်းချလိုက်မယ်ဆိုတော့သူတင်ပြတ်ရောတဲ့ခေါင်းတော့မချရအောင်အဲ့ဒီကလထိုင်များမှာထိုင်မယ်ဆိုရင်များသွားပြီပလက်လှမ်းပြီးအိပ်ပျော်သွားတတ်တယ်လို့တဲ့တချို့သူတင်ဆောင်တဲ့ချိန်မြတ်တွေကသူတင်ပြတ်မအောင်ဆိုရင်လည်းသုံးဆောင်တာမျိုးမလုပ်ပါဘူးတဲ့ဒါကြောင့် dream bed ကိုလုံးဝမသုံးပါဒီလူတွေကိုမြတ်စွာဘုရားရှင်လက်ထက်ကနောင်လာနောင်သားတွေအတုလိုက်ပြီးတော့ကျင့်စေဖို့အတွက်စံနမူနာပြပြီးတော့ကျင့်ခဲ့တဲ့ဉာဏ်နာတွေရှိပါတယ်တဲ့နှစ်ပေါင်း30တန်တယ်ကြောဆံပြီးတော့ကြောမှီပြီးကျင့်ဆက်တော်မမူတဲ့ရှင်သာရိပုတ္တရာနှစ်30လုံးမအိပ်ဘူးကြောချပြီးမအိပ်ဘူးအိုးမလဲဘူးဘုရားရှင်တော့ပြောမှာပေါ့အဲ့တော့ကျန်တဲ့ပုဂ္ဂိုလ်တော့မအိပ်သေးတော့မှာပေါ့အိပ်လည်းသေးကြပဲမိလည်းသေးကြပဲအခုသေးလည်းဘူးအိပ်ဘုရားလို့လူရည်အခုဆိုအိမ်မှာအကြောင်းပြောရင်လေသိငင်းဆန်တာပဲအရှင်မသေးတော့မှာပေါ့သေးတာပဲလေနော်အခုကြည့်ရှင်သာရိပုတ္တရာနှစ်30တိတိကြောချပြီးတော့မကျိန်းဆက်ဘူးတဲ့ထိုင်ပြီးတော့ကျိန်းတာပေါ့ဒါပေမဲ့ဘယ်လောက်ကြာကြာကျိန်းနိုင်မှာလဲဒုယောဂီလိုမှမဟုတ်တာဒုယောဂီကလေတဏှာကြီးတရားထိုင်ခိုင်းတာအာငိုင်းနေတာလုံးဝမနှုတ်ဘူးရှင်သာရိပုတ္တရာတော့အဲ့လိုပဲဟုတ်မလဲကျက်နိုးပေါ့ပြီးတော့ခွေးလိုပေါ့ခွေးလေဒီတိုင်းပဲခွေးတွေကလေအေးဝါတယ်ဆိုမရှိဘူးလူလာတိုင်းအတန်ကြားနေလို့ဒါပေမဲ့မိကနေအိပ်ပျော်တာကသူကအားပဲလေကိုတော့အဲ့လိုမဟုတ်ဘူးနှစ်နိုင်အိပ်လိုက်မှဟောယောဂီအိပ်နေကြတာအနာကိုတရားပြဆရာတော်ရောက်လေရောက်မှမသိဘူးဩအေးစကြကွာလိုက်တာယောဂီတွေလေပြီးတော့နံပါတ်2နှစ်ပေါင်း30တောင်ကျောဆန်းကျောမိတော့ကျင်းဆက်တော်မမူတဲ့ရှင်မောဂလန်ဟိုတကယ်ချင်းနှစ်ပါးလေးလောဝက်နဲ့လက်ရပိုင်ဖြစ်တော့လေတူတူကြတော့လေတူတူကျင်းတော့လေတူတူပဲအကြည့်ရောပြိဋိမဆန်တော့လေတိတ်မကြဘူးဗျာနှစ်ပတ်ပဲချားတယ်ပြီးတော့နံပါတ်3နှစ်ပေါင်း120တန်အောင်ကျောဆန်းပြီးကျွံ့ပြီးကျင်းဆက်တော်မမူတဲ့ရှင်မကတ္တမ120နော်ပြီးတော့နံပါတ်4နှစ်ပေါင်း50တန်အောင်ကျောဆန်းကျွံ့ပြီးကျင်းဆက်တော်မမူတဲ့ရှင်နုရုဒ္ဓသိချမ်းပါတယ်လူပေါ့မရှိဘူးဆိုတဲ့စကားမချဖို့တဲ့ပြီးခြေပွားလေးတွေနူးနူးလေးတွေလက်လေးတွေနူးနူးလေးတွေအရေးရပပလေးအရေးထူရင်အခုတော့ခံများလို့အလုံးကျန်းကိုလောက်အောင်အလုံးကျန်းလောက်ရင်လည်းဘာဖြစ်လဲလက်ရထူလာသူ့ရဲ့အရေးကတအားပါတာဟုတ်တရားကျင့်တဲ့အခါမှာသူ့အလင်းလေးပဲမတတ်နိုင်ဘူးတရားမရရင်တော့ငါနားလို့မရဘူးဆိုတော့ကျင့်ခဲ့တာလေအဲ့လိုနူးညံ့တဲ့ပုံကိုလည်းပဲခက်ခဲတဲ့အကျင့်ကိုနှစ်ပေါင်း50တန်တိုင်းနေခဲ့တာလေပြီးတော့နံပါတ်5နှစ်ပေါင်း30တောင်ကျောဆန်ကျောမိပြီးကျင့်စတော်မူတဲ့ရှင်ပတ္တိယနံပါတ်6 session နှစ်တိုင်းကျောဆန်ကျောမိပြီးတော့ကျင့်စတော်မူတဲ့ရှင်သောနာလည်းပဲတော်တော်ချမ်းသာတာနော်ခြေဘွားမှာမွေးလေးတွေပေါက်နေတာပဲတစ်ခါမှတွေ့ဘူးမှာမဟုတ်ဗိဗိတာရမင်းကြီးကသောနာတထေသားရဲ့ခြေထောက်မှာမွေးပေါက်တယ်ဆိုတာမြင်ခြင်းလို့ဘင်းဆိုတော့လေနှစ်ခြေဘွားပြန်ငါကြည့်ကျင်တယ်လုံးလုံးမှမရတာအဲ့ဒါနဲ့ရွာပေါင်းတစ်ထောင်မှာရှိနေတဲ့တထေသားတွေအကုန်လာခဲ့ခေါ်လိုက်တာသောနာ
Roda ya bika manage. Nada. Dikeza yuda mobu, kojino kora mobu, tijino kora. Aja mo ngada kaina kama. Chirao ko wi thambi ba. Chikwa le ko nyin tang lo pi ba. Bayin mi lai me. Ai myo. Ara ne akwai ma lai de nai me. Thambi da. Chikwa ma mun nyin le pang. Oh, tu san lai da. Lu le a o ma. Tu wa le. စိတ်ဆိုးလာပြီဆိုရင်သူ့ရဲ့အလုပ်သမားကပြောလဲဆိုတော့ငါအောက်မှာလမ်းဆင်းရှောက်မှာလားစိတ်ဆိုးရင်အောက်မှာလမ်းမလျှောက်ဘူးခြေတော့လမ်းလျှောက်လို့မရဘူးလမ်းလျှောက်ရင်ပုံပယ်သွားတာကုသိုလ်ကံတာနုညံ့တယ်အဲ့ဒါကိုရှင်းရှင်းလေးရဲ့ငါအောက်မှာလမ်းဆင်းရှောက်လိုက်မှာလားကိုလိုမဟုတ်ဘူးကိုကဆက်လိုက်တာဆိုးလိုက်တာရိုက်လိုက်တာနှိုက်လိုက်တာတော့ဘာမှမလုပ်ဘူးသူကငါလမ်းဆင်းရှောက်လိုက်မှာလားတဲ့စိတ်ဆိုးလို့အဲ့ဒါတော့မှဗျာတောင်းလာတဲ့ဝင်တော့တရားကျင့်တာရဟန္တာဖြစ်သေးတယ်အဲ့ကြောင့်ဘလောက်ပဲကြမ်းတမ်းတဲ့လူဖြစ်ဖြစ်အင်္ဂုလိမာလာတို့လို့ဘလောက်ပဲနုညံ့တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်နုရဒတို့လို့သောနာတို့လို့လွတ်ချင်တဲ့ဆန္ဒနဲ့ကျင့်ရင်ရနိုင်တာကြီးပဲဒါပေမဲ့လွတ်ချင်တော့မရဘူးအတိပတိမတတ်မနဲ့လို့တော့ဘာမှမရဘူးပြီးတော့နံပါတ်9စနေနေ့တိုင်အောင်ကြောဆိုင်ပြီးတော့ကြောမိပြီးကျင့်စစ်တော်မူတဲ့ရှင်ရထပါလာမကြည့်သူကတော့ရှင်ရဟုလာနဲ့ပါရမီဖြစ်တယ်တကယ်ကြီးရင်းခေါက်နှစ်ယောက်ပေါ့နော်ပြောခုမှထင်ပါတယ်ဆရာပေါင်းမှားတဲ့အတွက်ဝါရမှားတာသူတို့တကယ်ကြီးနှစ်ယောက်ပဲတယောက်ကတာဝန်နေတာကိုကြွားတဲ့ရသေးကိုကိုးကွယ်တယ်တယောက်ကငကားပြေကိုသွားပြီးတရင်သုံးတဲ့ရသေးကိုကိုးကွယ်တာငကားပြေသွားတဲ့ရသေးကိုကိုးကွယ်တာကဂျာဟုလာအလောင်းနတ်ပြေကိုသွားပြီးတော့စိစဉ်ခံစားပြီးပြန်လာတဲ့ပုဂ္ဂိုလ်ကိုကိုးကွယ်တာကရထပါလာအလောင်းဆိုတော့မတန်းသေးဘူးသူတို့နှစ်ယောက်ကဘုရမရမြတ်စွာဘုရားမတိုင်ခင်ဖြစ်ပေါ်ခဲ့တာကိုသေရောနှစ်ယောက်စလုံးတယောက်ကငကားပြေမှာငကားမင်းဖြစ်တယ်ရထပါလာသရိုးသားကြတော့နတ်ပြေမှာတရားမင်းဖြစ်တယ်တလတခါစီဝေးကြုံတဲ့ခါတိုင်းမှာသွားတော့ဟေးတကယ်ကြီးဘယ်လိုဖြစ်တာတော့ဟိုကတော့တရားမင်းတယောက်ကရှင်အောင်လာလောက်ကငကားမင်းဘယ်လိုဖြစ်တာတော့ပြောချင်ပါဘူးကွာငါကိုးကွယ်တဲ့ဘုန်းယဟန်တော့မဟုတ်ဘူးခေစကားပြောတဲ့ယဟန်ပေါ့ငါကိုးကွယ်တဲ့ယတိကကွာငကားပြေကောင်းတော့မပြောတာငါငကားပြေတတ်မမိတာမှားလိုက်လေငါခုငကားပြေနေတာအဲ့ဒီအချိန်မှာဘုရမတော်မြတ်စွာဘုရားပွင့်နေပြီးတော့အဲ့ဒါနဲ့ရထပါလအလောင်းကနေပြီးတော့တရားမင်းကပြောတာပေါ့ဘာမှမပူနဲ့တကယ်ချင်းမင်းလိုချင်တဲ့စန္ဒပြည့်အောင်ဆိုရင်ဖြစ်လို့ရတဲ့နေရာပေါ်နေပြီဘယ်သူတော့ဘုရမတော်မြတ်စွာဘုရားရှိနေပြီခက်ကြအောင်ငကားမသိဘူးအသက်နဲ့ရှိတယ်ကံနဲ့ကောင်းတယ်ဒါတောင်မှပြပွင့်တာမသိဘူးတရားမင်းပြောမှာအဲ့ဒါငါလုံးမယ်ကွာအဲ့ဒါနဲ့တရားပွင့်တန်ခါတသိပ်ဘုရားတဆူသူရဲ့စန္ဒထဲမှာရှိနေတာကိုမြင်တာကဘုရားညာဩစရာပဲဘုရားဆိုတဲ့ပုဂ္ဂိုလ်ကလေလူတွေရဲ့ဇရိုင်းနဲ့အကြိုက်ကိုတန်းတည်တာဆွမ်းသာကြွတဲ့အချိန်မှာဘုသူ့အပါခေါ်လဲဆိုတော့သူရဲ့သားတော်အပါခေါ်ပါတန်ခါတသိပ်ထိုင်လိုက်တယ်နေရာပြည့်သွားလို့မြတ်စွာဘုရားရှိတဲ့မှာကြာတာကခုနကဘုရမတော်မြတ်စွာဘုရားသားတော်ငကားမင်းကလေဆုံးရင်လို့တွေးတယ်အဲ့ဒီသားတော်နာရောက်တော့လေသဘောကျလိုက်တာဖះကိုကြည့်ရမလားသားတော်ကြည့်ရမျက်နှာလည်းတူတူပဲအသားရည်လည်းတူတူပဲခန္ဓာသာကွာအဖေနဲ့သားဟုတ်ဗျဟိုထူဆန်းလိုက်တာအဲ့လိုတွေးတာတကယ်တော့ဘာထူဆန်းပါလဲပါမီဖြစ်ခဲ့တာလေအဲကြောင့်ကိုရှင်ရဟုလာဆိုတဲ့ပုဂ္ဂိုလ်လည်းပဲစေကြဝဠိမင်းဖြစ်မှာပဲတရားလည်းမင်းသားလည်းစေကြဝဠိမင်းဖြစ်မှာပဲကံတူတာဟုတ်ဗျအခုဘုရမတော်မြတ်စွာဘုရားရဲ့သားတော်လည်းပဲယဟန်တာမောရင်စေကြဝဠိမင်းဖြစ်မှာဒါပေမဲ့လောကီစည်းစိမ်တဲ့လောကုတ္တရာစည်းစိမ်မှာပိုကောင်းတာဟုတ်သုံးတာလောက်ကျွေးနေတာသုံးတာကတ်နေတာသူရဲ့စိတ်ထဲမှာလေဘုရားရှိခိုးထိုင်နေတဲ့သူရဲ့ဘုရားသားမှတော့မသိသေးဘူးလေပထမအဲ့ဒီကလေးလေးကိုကြည့်ပြီးတော့သဘောကျနေတာအဲ့ဒါနဲ့အဆောင်ဆုံးမှရှိတဲ့ယဟန်စီရောက်သွားပြီးတော့ရှင်ဘုရား
မေးစရာရှိလို့အေးဖျားဆိုတဲ့ပုဂ္ဂိုလ်ရဲ့ရှိမှထိုင်နေဘယ်သူတော့အဲ့ဒါဖျားရဲ့သားတော်ဘောခင်တော့ထင်တာကျုပ်ကတူးနေရတယ်အဲ့သဘောကျတာတရားဟောစိတ်ဓာတ်မဝင်တော့ဒီသားတော်ပဲစိတ်ဝင်စားတာအဲ့ဒါနဲ့ရှင်ဘုရားနောက်ထပ်6ရက်ဆွမ်းကြွပါအောင်ထပ်ပင်တာဒီတန်ငါပဲ9ရက်မြောက်နေမှာတော့ရှောက်တယ်ရှင်ဗျာတပြီးတော့9ရက်တိစွန်းလို့ကြွေးခဲ့တာတဲ့လူနဲ့မြမဘဝကိုတဏ္ဍာလို့လောက်တာမဟုတ်ပါဘူးလူချမ်းသာနဲ့ချမ်းသာမြမချမ်းသာလုံးအောင်လုပ်ခြင်းပါဘူးတဲ့ဒါပေမဲ့ရှင်ဗျာရှိမှထိုင်နေတဲ့ရှင်ဗျာရဲ့သားတော်လို့တော့ပြီးတော့ဖြစ်ချင်ပါတယ်ပြန်ကြည့်လိုက်တဲ့အခါမှာကဘာတသိအလုံးဂေါရမဗုဒ္ဓပွင့်မယ်အဲ့ဒီဂေါရမဗုဒ္ဓမှမွေးလာမယ်သားကရာဟုလာခုစုပန်တဲ့လူဖြစ်မယ်ပေါ့ဟောပြောလိုက်တာသဘောကျလိုက်တာကျင်းလိုက်တာတလားပြည့်လို့တကယ်ချင်းနဲ့ပြန်တွေ့ကြားမရဘူးဟေးမင်းကုသလုပ်ပြီးလားလုပ်ပြီးသွားပြီဘလို့လဲငါနဲ့တူတူနေဖို့မင်းစူတောင်းတာမတောင်းတော့အဲ့ဆိုငါမတောင်းတော့ဘာစူတောင်းတော့ဖရာရဲ့သားတော်စူကိုတောင်းခဲ့တာတကယ်ချင်းမင်းလည်းပဲတစ်ခုသွားတောင်းဒီတဲ့မနေနဲ့ခက်တာကဖရာသားစူသူတောင်းတာဆိုကျန်တဲ့လူတောင်းလို့မရတော့ဘူးလေအဲ့ဒါနဲ့တရားမင်းကကုသိုလ်လုပ်ပြီးတော့ဘုရားကိုရှောက်ပြီးတောင်းပန်တယ်တောင်းတာပေါ့နော်တရားကိုအခြေခံပြီးတော့ဉာဏ်ပြုတဲ့ထဲမှာအတားဆုံးဉာဏ်ဆုံးပုဂ္ဂိုလ်ဖြစ်ရပါလို့ဒီရထပါလာတို့တာတိတ်ချမ်းသာတာတူတော့တာမိဘကခွင့်မပြုနိုင်ဘူးငါတို့တည်သွားတာတောင်မှတည်ရင်လို့တရားမှမဟုတ်ဘူးမင်းတည်သွားရင်လည်းပဲငါတို့ကခွင့်လွှတ်နိုင်လို့တည်သွားတာမျိုးမဟုတ်ဘူးတဲ့ငါတို့ရဲ့တွေ့တဲ့သားထဲမှာနေမဲ့ရှိတာဒီလိုလေးချေးပြီးတော့လှုပ်လိုက်တဲ့ထားတဲ့မိဘတွေကိုလေခုနှစ်တိတိစန္ဒပြပြီးတော့ရံပြုကုန်တောင်းတာအစာငတ်ခန္ဓာခုနှစ်တိတိမစားဘူးသိရင်သိရံမွေးရရင်မရဘူးအဲ့ဒါနဲ့တကယ်ကြီးကပြောတာဟုတ်အတော်တို့ဦးလေးတို့ပေါ့လေပြောမှာပေါ့ရံမွေးနေရင်တွေ့ရနိုင်သေးတယ်အစာမစားပဲနေရင်သိသွားရင်နောက်ထပ်တွေ့ရမှာမဟုတ်ဘူးရံမွေးချင်းလုံးလို့တို့တကားတွေကိုမေးကြည့်လိုက်တကားရံဟုတ်မလားတော်တိတော်တယ်ရှင်းပြတယ်။ကွာတရားရမတူဘူး။အဲ့ဒါနဲ့ဗျာ9ရက်တိတိအတိုက်ခံလုပ်ပြီးတော့ရှင်းအောင်ရလာတာအဲ့ဘုရားရထပါလာရှင်းအောင်လာရဲ့တကယ်ချင်းရင်ခောက်နှစ်ယောက်စလုံးညံ့တာဖြစ်တာဒီဘဝမှာ။ဒါကြောင့်မို့လေကိုယ့်ရဲ့ဘဝမှာခင်လာကြီးရဲ့ချစ်လာကြီးဆိုတဲ့ပုံကိုတန္တရာလို့စေခြင်းနဲ့ဆိုရင်ကိုယ်လည်းလို့သူ့ကိုလည်းလောက်ခိုင်းဒါပေမဲ့တချို့ကမလုပ်ချင်ဘူးမဟုတ်တာဟုတ်တာလေတူတူသွားချင်တာဟုတ်တာတူတူမလုပ်ချင်ဘူးအမေဒီထဲမှာနှစ်ယောက်ပါတယ်သာရိပုတ္တရာနဲ့မောဂလန်တွဲကုသိုလ်လုပ်တိုင်းတိအတိချကဘာတသိကာလကဥပဒိတလောင်းတော်ရင်လောင်းတော်နေတော့ပုရိဒါလောင်းတော်ကိုပြောတာမင်းဒီတိုင်းမနေနဲ့ငါဒီစုပန်ထားတယ်ငါကလေရမင်းကလောဝဲစုပန်ပြောတဲ့တိုင်းလုပ်တာကြတော်ထူးဆန်းတဲ့လူတွေပြောတဲ့တိုင်းကိုလုပ်တာရတယ်မစုပန်ဒီတိုင်းပဲခုတထပါလာသူတကယ်တော့ချစ်ပုံရတယ်ဝမ်တူတော့ဘူးဟိုကငကားဟိုကတရားငကားပြောတဲ့စကားကိုတရားနားထောင်တာဓမ္မမဟုတ်အဓမ္မဆိုနားထောင်ကြမလို့ဘူးဓမ္မဆိုနားထောင်ရတယ်အမေတွေအဖေတွေသားသမီးရဲ့စကားနားထောင်ကြပေါ့ခက်တာကလေအခုပြောတဲ့ကြားနေရတာဒီမတွေကထိအောင်တိတ်ခက်တာပဲမသွားနဲ့ဆိုသွားချင်တာမလုံးနဲ့ဆိုတိတ်လောက်ချင်တာကိုပဲပါလာရင်သူ့ကိုဘယ်သူမှမကူဘူးဘယ်သူမှမကြည့်ပြောအောင်မှာကိုပဲဆိုနားကန်လို့ရတာမှမဟုတ်တာသာသမီသားဝိဇ္ဇာမိထားတာလက်ပြောပါပြောတော့ပါနော်လူတွေကလေအတ္တသိကြည့်တာဓမ္မကိုပြောပြီးဆိုလေ့လာပါလေ့ကျင့်ပါနော်ရထမှာလည်းတို့တာပြီးတော့နံပါတ်8 15နှစ်တိုင်အောင်ကြောဆန်ကြုံမိပြီးကျင့်ဆက်တော်မူတဲ့ရှင်အာနန္ဒာကိုစနေနေ့တောင်ကြောဆန်ကြုံမိပြီးကျင့်ဆက်တော်မူတဲ့ရာဟုလာတွေ့လားသူတို့တကယ်ကြီးပြောင်းနံပါတ်9နဲ့နံပါတ်9စနေနေ့ဒီတူတူပဲတော်ထူးဆန်းတဲ့လူတွေဥမာအဲ့လိုရှိပြီလားပါရမီဖြည့်ပဲလို့ပြောပြီးဆိုရင်လေသူလူတာဖြစ်မှလို့ထင်တာမဟုတ်ဘူးကုသိုလ်တူတူလုပ်ပြီးတော့တူတူလွတ်ချင်တာကိုပြောတာမကြည့်ပါနဲ့နှစ်ယောက်
ကောင်းလိုက်တာအဲ့လူတွေတော်တော်ကိုထူဆန်းတယ်ဘဝချသွားတာမှလေကုသိုလ်ထူလို့ကိုပြောတာကိုမှတော့ဘဝချတာမပြောနဲ့အိမ်မှာရှိတာတော့မှလေဘဝချသလိုပဲကိုပြရှိကိုတယ်သူကတီးကိုကြည့်ကိုကဆုံးလောက်လေသူကအိတ်လေဟာတော့ခံကြတယ်ကိုဘယ်လိုကံတွေနဲ့များနော်ဒီလူတွေလာတွေ့ကြပါလေတချို့ကဘာသာရေးစိတ်ဝင်စားတယ်တချို့ကတောင်းကစားစိတ်ဝင်စားဘူးလို့အဲ့ဒါကိုလူတွေကဘုမတိကုသိုလ်လုပ်ခဲ့တာလေနောက်မှာကုသိုလ်လုပ်ပြီးဆိုရင်ပြုတ်ခဲ့ပူရတယ်ပြီးမှတင်းတဲ့အချိန်လုံးကနေရမှာမြာချစ်ရမှာမုံဒါတော့ကုသိုလ်လုပ်တဲ့ခါမှာကိုကလူကိုလေတွေ့ကြတာဖိတ်တယ်ဖိတ်ပြီးဆိုလာမှာပဲတကယ်ချင်းဟိုဗျအဲ့ဒါကုသိုလ်အတူတူလုပ်မိတာပဲသူကရင်သိကိုကနောက်သိကုသိုလ်တူတဲ့တော့သူကကိုအဖေဖြစ်မယ်ကိုကသူသားဖြစ်မယ်ဒါပေမဲ့ယုံကြည်မှုမတူဘူးသူကကိုဖိတ်လို့လာတာကိုကသိလို့လူတာဒါမှကုသိုလ်တူနေတော့ဟိုလူကလေလူဖြစ်ကိုလည်းလူဖြစ်နေတူပေမဲ့အသိချင်းမတူတော့လေကိုကဘာသာရေးစိတ်ဝင်စားတယ်သူကဘာသာရေးစိတ်ဝင်စားဘူးကပ်ဖို့ပဲတချို့ရှိတယ်မလားမူမူရိုးနဲ့လာတဲ့တကယ်ချင်းရှိသေးတယ်ကုသိုလ်လာလောက်တာသူလည်းသာတို့ခေါ်သွားတာပဲသူကရင်သိကိုကနောက်သိကံကောင်းပြီးသူကလူဖြစ်ကိုလည်းလူဖြစ်သူနဲ့ကိုနဲ့ကန်တူတော့အမှုသမားရဲ့သားပါဖြစ်တာလေကိုကရင်သိသူကနောက်သိအမှုသမားရဲ့ဖြစ်လာတာဘလို့မပြောလို့မရဘူးသားရင်မလုပ်ပါနဲ့မရဘူးဘယ်ရမလဲကုသိုလ်လုပ်တဲ့အချိန်မှတောင်မှမူးနေတဲ့လူတွေရှိတာပဲလေကိုလည်းလိုပါမယ်ကံ၅ပါးကျွလွန်ပြီးတော့လာတဲ့ပုံကိုရှိမယ်ကြိုက်တဲ့ကံကိုကျွလွန်တယ်ကိုနဲ့သူအမျိုးတော်ရပြီဆိုရင်ပါဏာတိပါဒကံကိုကျွလွန်ပြီးလာတဲ့ပုံကိုနဲ့သွားတွေ့ရင်ကိုရဲ့သားသို့မဟုတ်ကိုရဲ့အမေကယောဂမရမယ်အသက်တိုးမယ်အသက်ခံရမယ်ပြဿနာတန်းစီနေတာအာဒိနာနာလုပ်တဲ့ပုံကိုနဲ့တွေ့ပြီဆိုရင်ကိုကြတော့လေတက်လုံးကိုခံရတယ်မရှိဘူးပြီးတော့သိခံရလည်းမရှိဘူးသူကြတော့စီးပွားရေးလုပ်လိုက်ခိုးခံလိုက်သိခံလိုက်စီးပွားရေးလုပ်လိုက်ခိုးခံလိုက်သိခံလိုက်တယ်အိုးကိုစိတ်စင်းရတာပေါ့ကာမေသွင်းဆန္ဒတဲ့ဒီတိုင်းပဲကိုကလေသူ့ကိုမွေးထားတာယောက်ျားလေးဘာလေးကိုဖြစ်နေမှမသိဘူးတာရဲ့တာလို့မခေါ်ပါနဲ့သမီးလို့ခေါ်လို့တွေ့မှာလို့တချို့ရှိသေးတယ်မွေးတာသမီးလေးအမလေးရက်ွက်ထဲမှာစိုးပေဆိုတဲ့လူနဲ့ပေါင်းတာလေမရဘူးကံမတူတာလေဒီတိုင်းပဲမူတာဝါဒကိုကြတော့လေအမှန်တရားကိုမျက်နှာပြီးတော့အမှန်တရားကပြောလိုက်တာသူတို့တော့အဲ့လိုမဟုတ်ဘုံလုံးပြမူတာဝါဒဒီဝိရှိမတော်မှာထိုင်ပြောလိုက်သေးတယ်အဲ့မျိုးမူတာဝါဒကိုလေသိပြောတာပဲသူကမေးရကျွန်းလုံးတဲ့ပုံကိုပါလာပြီဆိုရင်ကိုကတော့လေသူကတော့ခတ်တောင်တောင်ကြီးဒါပေမဲ့မတတ်နိုင်ဘူးကိုမေးတာကိုအဲ့ဆိုအဲ့ငကြောင်လေးကိုပဲတက်တက်လုံးမွေးစားနေရတာသူ့မွေးရတာကိစ္စမရှိဘူးကိုအလုပ်ပြတ်တယ်ကိုတို့အောင်ဆက်လို့မရတော့ဘူးသူ့အောင်ဆက်နေရတာလေဒါကြောင့်မို့ကုသိုလ်လုပ်တဲ့ချိန်တုန်းကကုသိုလ်အောင်ဆက်ကြပါကုသိုလ်လုပ်တာလေဗမာတွေကတော်တော်များများကုသိုလ်လုပ်တဲ့အခါမှာဥစဉ်တွေ့ရသလောက်လူမွေးသိမ့်ဆန်တယ်လူမွေးဆန်ကျင်တယ်ဆိုပါတီတော့ပါကိုလို့ရတယ်ကားလို့ရတယ်ဟောကြိုက်တာလုပ်လို့ရတယ်ဒါပေမဲ့ဘာသာရေးဆန်မယ်ဆိုတော့အကုန်အတိတူလို့ခက်တာကကျောင်းတဲ့အချိန်မှာတွေ့ခဲ့တဲ့တကယ်ချင်းတွေကိုဗျာတရားကျင့်တဲ့အခါမှာတွေ့တဲ့တကယ်ချင်းမှာမဟုတ်တာအခုသူတို့ကြတော့လေတရားကျင့်တဲ့အချိန်မှာတွေ့တဲ့တကယ်ချင်းတွေလောက်ကြနော်လောက်ကြကိုဖေကပြောလို့မရတဲ့ဖေတယ်မဖြစ်စေနဲ့ကိုမေရတော့ပြီနော်နောက်ထပ်ဘဝမှာလေသူများတော့မသိဘူးဆိုတော့အဖေမေမလို့ရင်တော့အမ်ဘပါဠိဆိုရင်လူတွေအဖေလည်းမလို့ခြင်းမေလည်းမလို့ခြင်းဘာဖြစ်လို့ဆိုတော့သူကအမေရဲ့ဘိုက်ထဲမှာနေရတာကိုဂျုံလို့နေခြင်းဘူးတဲ့ကုသိုလ်ကံရှိလို့လူပြည့်ကိုဆင်းရမယ်ဆိုရင်တန်တဲ့စားအညစ်မှာဆွဲပြီးမွေးခြင်းပါလေဒါကြောင့်မို့ဂျပန်ထဲမှာမွေးရတဲ့ရှိမယ်အမ်ဘပါဠိကြတော့တရားပင်မှာမွေးတာရှင်းပြဖြစ်နိုင်ပါမလားကုသိုလ်ရှိရင်ဖြစ်တယ်မိဘတော့မလို့ခြင်းဘူးမှန်တယ်ပြောတာမလို့ခြင်းတော့ပြောဆိုခဲ့ရင်ဘယ်လိုလုပ်ပြီးတော့သူတို့ဂိူးဆက်နေရမှာရှင်ပြရဲ့အတ္တကြည့်လိုက်တာကိုမွေးတယ်မိဘပဲပြန်ကြည့်တဲ့နာမို့သူတို့နှစ်ယောက်ကြည့်နေတာနဲ့တင်သူများကြည့်စရာကြည့်ဖို့အချိန်မရှိတော့ဘူးလေလူဆိုတာကလူတိုင်းကိုကြည့်တတ်ဖို့လိုအပ်တယ်ကိုမှမိဘမရှိတဲ့မိဘနဲ့တူတဲ့လူအားလုံးအသက်ကြီးတဲ့ပုဂ္ဂိုလ်အားလုံးပုံမှာမေတ္တာထားလို့ရတာပေါ့ကုသိုလ်လုပ်ပြီးလို့ရတာပေါ့
နှစ်ယောက်တည်းပေါ်မှာလုပ်ပြီးမယ်ဆိုရင်သိစမပြေဘူးအဲကြောင့်မိဘတော့မကောင်းဘူးမကောင်းတယ်မိဘမကောင်းတာပြောတာမဟုတ်ဘူးနော်မိဘရတာမကောင်းတာလိုလားမှုမရှိဘူးရှင်ပြရဲ့မိဘမရှိဘူးဆိုရင်ကုညီမဲ့လို့ရှိပါမလားပေါ်လုံးလို့အဘပါလီကိုမွေးတာနဲ့တထေးမွေးမဲ့လို့ရောက်လာတာဘုရားမလေးလည်းဒီတိုင်းပဲဘုရားဂျာမန်လေးထဲမှာဟာဒီဂျာမန်ကြီးလိုက်တာဘလို့ဖြစ်တာပါလေဒီလောက်ကြည့်တဲ့ဂျာမန်ကမတွေ့ဘူးပါဘူးဒီတည်းကနေပြီးတော့နေတဲ့သူဖြစ်ဆိုင်တာအချိန်တွေကြာတာတော့ဒီဂျာမန်ပွင့်မလားမဟုတ်သေးပါဘူးလေဆိုတော့ရေးတဲ့စင်းတော့မှတ်ရှိတယ်လေးရှိဒီတည်းကအနားမှာထားလို့တာအဆင်မပြေဘူးအဲ့မဲ့ကိုယ်ပဲတဲ့ပုံကိုရထိတ်တန့်ပုံကိုလေကံသိကောင်းတဲ့ပုံကိုဆိုတော့ရွေးတဲ့ပုံကဘင်းရရွေးတာကိုလိုမဟုတ်ဘူးကိုရင်မိဘနေနေရင်ဘယ်သူမှရွေးချင်မှာမဟုတ်ဘူးမတူဘူးခင်ဗျာနော်အဲကြောင့်အင်းကြပါဘူးပြီးတော့နံပါတ်30နှစ်ပေါင်း80ကျော်တက်အောင်80တက်အောင်ကြောက်ခင်းပြီးတော့ကျိတ်စတော်မူတဲ့ရှင်ပါကူလာရှင်ပါကူလာလူဘွားနဲ့80ရန်ဘွား80လူဘွားမှာတော့ချမ်းသာလိုက်တာလေအောစရာပဲသူတို့ကံမြလေတော်တော်ကိုထူးဆန်းတယ်ဗျရှင်ပါကူလာကိုကျွေးခြင်းတဲ့အမျိုးတွေမွေးခြင်းတဲ့မျိုးတွေပုံနေတာသူနေတဲ့နေရာလဲဗျာခီးကလေလေးလာသွားအဲ့ဆိုတစ်နေ့မှာ12လရှိတယ်မွေးတဲ့မိသားစုစီမှာလေးလာနေတယ်ကျွေးတဲ့မိသားစုစီမှာလေးလာနေအသွားအပြန်ကလေးလာကြတယ်ဥပမာဆိုပါစို့ရန်ကုန်နေတော့မန်းလေးသွားတာလေးလာကြမယ်မန်းလေးတဲ့လူတွေက2လကြိုပြီးတော့နန်းမှာလာဆောင်နေတယ်တဲ့ဒီကထွက်တာ2လမြောက်တဲ့ချိန်မှာမွေးတဲ့မိဘဘက်ကရောက်နေပြီဘာဖြစ်ဆိုငါရဲ့သားစိတ်ကောက်ပြီးတော့စိတ်ဆိုးပြီးတော့ငါတို့စီလာမှာဆိုဘူး2လကြိုပြီးလာဆောင်ကျွန်တော်မျိုးတို့များလေအိမ်လာလေကြိုက်နေပြီသားလို့ပေါ်မှာကိုရှက်တယ်ဆိုတာမျိုးမတူဘူးခင်ဗျလောက်ထားကြကံကိုကံနဲ့မလောက်နဲ့ကံကိုညံနဲ့လောက်ကံကိုကံနဲ့လောက်တယ်ဆိုတာလိုချင်လို့လောက်တာကံကိုညံနဲ့လောက်တယ်ဆိုတာကလွတ်ချင်လို့လောက်တာလွတ်ချင်လို့လောက်တာမှန်ပြီးမယ်မလို့သေးဘူးဆိုတာတောင်းပါလေကံကသူမြတ်တယ်သားတယ်ကံကိုကံနဲ့လောက်တော့ကြီးတာပေါ့ကံကနော်အဲဒါကြောင့်ရှင်မကုလားဆိုရင်သဘောကျမှာပေါ့ဟာချိုးလေးတောင်းမှမချိုးဘူးဘုရားကိုလေစေလူတဲ့အကျိုးကျေးဇူးပေါ့စေလူတဲ့တဲ့မဟုတ်ဘူးလူပြီးရောမဟုတ်ဘူးလူပြီးရောဆိုဒါနပဲဖြစ်တာအဲ့လိုလူရတဲ့တွေ့ဘဝတိုင်းမှာအနာကင်းစင်သူဖြစ်ရပါလို့ဒီစန္ဒာတိပိနော်အဲ့ဒါကြောင့်ကုသိုလ်လုပ်ပြီးတိုင်းဆုတောင်းပါအဲ့ဒါကုသိုလ်လုပ်ထားတာပဲဆုတောင်းတယ်မလို့ဘူးလို့ပြောလိမ့်မယ်ဆုတောင်းတယ်မလို့ရင်ဒီမှာမထေကြီးတွေပဲပေါ်လာလိမ့်မယ်ဆုတောင်းလို့ဖြစ်တာပေါ့နော်ဘာမှမလုပ်ဘဲနဲ့တော့မတောင်းနိုင်နော်ဟောကတာလေးတစ်ခုရှိခိုးပြီးတော့ねအပလေးပါကတော့ရပ်ပြည့်ရွှေရင်အောင်နဲတာမတောင်းတာအဲ့ဒါတောင်းစားခေါ်တယ်လောက်တာနဲ့မြင်းတောင်းတာမြင်းမရဘူးမြင်းလောက်နည်းနည်းတောင်းသူတို့အများမတောင်းဘူးတစ်ခုစီပဲတောင်းတာဘာဖြစ်ချင်ပါလဲဆိုတော့တစ်ခုပဲနော်ပြီးတော့7ပြိဋိဘံစံသေးတံကြောက်ဆန်ကြောက်မိပြီးကျိတ်စတော်မူတဲ့ရှင်နာလကခုနပြောတယ်မှာပါပါတယ်နာလကမထေးဆိုမောနေရအချင်းသာသနာဘုရားတဆူပွင့်တဲ့တပါးပဲရှိတယ်တပါးမရှိဘူးတပါးလည်းရှိတယ်အဲ့ဒါမောနေရအချင်းမောနေရဆိုတခြားမဟုတ်ဘူးမြင်မြန်ပြီးတော့လွန်မြောက်အောင်ကျင့်တဲ့အချင်းမောနေရရပင်းတပလက်ရပင်းနဲ့အဲ့ဒါမောနေရအချင်းအဲ့ဒါနာလကမရှိဘူးသူတင်ကျုံ5မျိုးတစ်အဲ့ရမှာသစင်းစင်းအိတ်တဲ့အတွက်ဖြစ်တဲ့ချမ်းသာဒါတရားဒုက္ခဝေယမြောင်းပြန်အိတ်တဲ့အတွက်ချမ်းသာဒုက္ခပတ္တဒုက္ခတချို့မျိုးတယ်လေဒီဘက်လက်ဒီဘက်လက်လောက်တာပြောတာတမိမိအိတ်တဲ့အတွက်ရလာတဲ့ချမ်းသာမိဒ္ဒဒုက္ခဆိုတဲ့စိတ်နှောင့်ယှက်၃မျိုးကိုပယ်ဖြောက်တဲ့နည်းတစ်ခုပါပဲအဲဆိုရင်ဘယ်လိုပဲအိတ်နေဒါစိတ်ရဲ့အနှောင့်ယှက်တစ်ခုဘာဖြစ်လို့လဲအလုံးမလုပ်ချင်ဘူးမေးဦးမယ်အလုပ်စင်မပြီးတော့ကုသိုလ်လုပ်မယ်စောသေးတယ်အဲ့ကုသိုလ်က
မရတော့ဘူးဒါစိတ်ရဲ့အနှောင့်အယှက်ပဲဘယ်လိုပဲအေးစင်နဲ့အိတ်တာလဲအိတ်တာပဲဘယ်လဲလဲညာလဲအိတ်တာလဲအိတ်တာပဲခဏလေးမိမ့်မယ်ဆိုအိတ်တာလဲအိတ်တာပဲအဲ့ဒါဘာဖြစ်လဲကုသိုလ်မဖြစ်ဘူးစိတ်ရဲ့အနှောင့်အယှက်ပဲဒါပေမဲ့ဒီဒုတင်ဆောက်တည်မယ်ဆိုရင်တော့အဲ့ဒီစိတ်နှောင့်အယှက်သုံးမျိုးကိုဖြည့်ဆည်းနိုင်တယ်အဲ့ဆိုစိတ်ကစနေဖြစ်နေတာပေါ့နော်ဘယ်တော့မှမပြင်းဘူးနှစ်ကံမထမ်းမှတ်သမျှလို့ ਨੇ နှစ်တော်လျောက်ပတ်တယ်ဟုတ်တယ်ဘယ်ကံမထမ်းကိုကြည့်လိုက်ကံမထမ်း40ရှိတယ်ကံမထမ်းရှုမှာစိတ်ဓာတ်ရှုအာနာပါနလားပြင်းစားကောင်းအာနာပါနပဲရှိတယ်မေတ္တာကြတော့လေသူကအရာကျတာမို့လို့ပုဂ္ဂိုလ်အောင်ပြုပြီးတော့မေတ္တာပွားတာအဆင်ပြေတယ်ပျော်စရာကောင်းတယ်အာနာပါနကြောင့်ဘယ်သူမှလည်းအောင်ပြုလို့မရအောင်ပြီးတော့စိတ်ထားမနေရချင်းလေးပဲကြာတော့လေဝင်ငိုက်တာတို့ပြေးတယ်နော်မနေ့ကတော့စမ်းကြည့်တယ်ပေါ့နော်ဘယ်သူတွေငိုက်ပြီးတော့ဘယ်သူတွေငိုက်တာတော့မသိဘူးအဲ့ငိုက်ချင်မရဘူးအဲ့ဆိုဥစဉ်ပြောနေတာလေပရိဂံကြိုတင်ပြင်ဆင်တဲ့အလောက်ကကြာပါတယ်သမင်းချက်တာကြာတာပေါ့သမင်းစားတာမြင်တယ်လေဘာမှမကြာဘူးသမင်းစားတာစားကြည့်ဒါမဲ့သမင်းချက်ဖို့ဟင်းချက်ဖို့ဆိုအချိန်ကြာကြည့်ယူရတာပရိဂံကိုတေးသေးချာလောက်ထားရင်လေကျန်တဲ့ကမ္မထံအသာလေးနဲ့ရတယ်တို့ပြတဲ့အဲ့လိုမဟုတ်ဘူးကြိုတင်ပြင်ဆင်တာမရှိနဲ့အလွယ်တကူစားနေတာရှင်ပြရည်တည်းလွယ်လွယ်ပဲစိုက်မှဝယ်စားလိုက်တယ်မှန်တာပေါ့ဝယ်စားတဲ့ပတ်စံပဲရတာစက္ကန့်ဆိုကမ်းပြီးရှာတာအဲ့ကြောင့်ပရိကံကိုကြိုတင်ပြီးလောပါတယ်မနေ့ကဆိုရင်တော့တစ်နိုင်နဲ့မိနစ်20ကြာတယ်မနေ့ကပရိကံပေးတာကမိနစ်50ဩကာသနဲ့သီလယူတာက7မိနစ်အာနာပါနမှတ်တာကမိနစ်20တစ်နိုင်နဲ့20ကြာပါတယ်ဒါပေမဲ့လူတွေကလေပြောတဲ့ထဲမှာအာယုံစိုက်နေတာဖြစ်လို့ငိုက်ချင်အောင်မရမိနစ်50လောက်တော့သမာဓိရပါတယ်ဘယ်ကမ္မထံကိုရှုသမာဓိရဖို့ရည်ကြီးအာနာပါနရှုမှသမာဓိရတာမဟုတ်ဘူးအခုကြည့်လေခြံပြီးနေလေရှိတဲ့ပုဂ္ဂိုလ်တယောက်အတွက်ရှင်းလို့မရတဲ့ကမ္မထံမရှိဘူးအောင်စိုက်ရတာလေမစိုက်တာနဲ့ဘာဖြစ်လဲငိုက်လာတာဒုက္ခတကြီးမနေ့ကတော့ပြောတာမဟုတ်ဘူးနော်တရားထိုင်တဲ့အခါမှာအောင်စိုက်တယ်ဒါပေမဲ့စိုက်တာမကြဘူးငိုက်လာတာဟိုးစိုက်တာတဲ့ငိုက်တာပိုကောင်းပါလားနောက်ဆုံးဘာဖြစ်လဲထိုင်ပြီးအိတ်တက်သွားတယ်အိတ်တာဝင်လာလေဘာရခဲ့လဲတရားတော့မရဘူးအိန္ဒိတော့ရလာတယ်နော်အခုကြည့်ကမ္မထမှန်တယ်များတင်တော်တယ်ပြီးတော့ကျဉ်းညိုပဲအရိယာဘုံနဲ့ပြည့်စုံတယ်ဟုတ်တယ်ဗျဟိုကကိုယ်ကောက်တော့မှမရတာအမြဲတမ်းစက်နေရတာအဲ့ဒါဆိုင်ဖို့အတွက်ဆိုစိတ်ကိုတင်းထားရတယ်စိတ်ကိုရှော့ချလိုက်တာနဲ့ရုပ်ကချသွားတာစမ်းကြည့်ပြုံးနောင်လိုဘာလို့လက်သူ့လက်ညှိုးဖြစ်လာတာမရဘူးဒီစိတ်ကိုလုံးဝအဖြစ်မခံစိတ်ကိုတင်းထားတဲ့အတွက်တရားဖို့ကကြည့်လို့ကောင်းတယ်ဖက်ချင်းမဲကြည့်လိုက်ဖြောင်းတန်းပြီးတော့ကြည့်ရစရာကောင်းတယ်လေးဘာဝနာကိုအားထုတ်တဲ့နေရာမှာဝိရိယနဲ့သမာဓိကိုမျှတအောင်အားထုတ်တယ်လူတွေမှာဝိရိယလွန်တာရှိတယ်သမာဓိလွန်တာရှိတယ်ဒါပေမဲ့ဒီသစီတုတင်ကိုစောင့်ပြထားရင်ဝိရိယနဲ့သမာဓိကိုမျှအောင်ထားနိုင်တယ်ပြီးတော့ဝိရိယတားဆိုင်တယ်ရှုတယ်သမာဓိကပြောက်သွားသမာဓိရှိတယ်မရှုတော့ဘူးမရဘူးသမာဓိလည်းတည်ရမယ်ရှုလည်းရှုနေရဒါပေမဲ့ရှုလွန်ရင်သမာဓိမရဘူးသမာဓိရတဲ့အခါမှာမရှုရင်လည်းသမာဓိပြတ်သွားတယ်အဲကြောင့်ဝိရိယကတွန်းတယ်သမာဓိကငြိမ့်တယ်အဲ့ဒီနှစ်ခုကိုတွန်းတာနဲ့ငြိမ့်တာကိုထိန်းတယ်တစ်ခုတွန်းနေတယ်တစ်ခုငြိမ့်တယ်ဘယ်လိုလုပ်အဲ့ဒီနှစ်ခုကိုထိန်းပေးရတယ်ကျောင်းကတော့တတိပေါ့နော်ဒီတိုင်းပဲခန္ဓာကိုယ်မလဲအောင်ထိန်းတာတတိပဲတတိအားကောင်းလာတဲ့အခါမှာဝိရိယလွန်လာရင်ရှော့ပေးသမာဓိလွန်လာတယ်ဆိုတော့တစ်ခုခုပဲအောင်ဆိုင်တာသမာဓိကအောင်ဆိုင်လို့မရဘူးစူးစိုက်ထားတော့မှန်တာပေါ့ဒါမျိုးအဖြစ်မထွက်ရင်အမှားအာနာပါနရှုရဲ့နမိတ်ထင်ရအဲ့လိုမနဲ့ဝင်ထွက်ပုံမှာပဲအောင်စိုက်တာဝင်ထွက်ပဲသိနေမရဘူးပြောင်းလာလိမ့်မယ်ဒါကြောင့်သမာဓိလည်းပို့လို့မရဘူးဝိရိယလည်းပို့လို့မရဘူးဝိရိယပို့ရင်ဘာမှမပေါ်ဘူးသမာဓိပို့ရင်တရားတွန်းမလာတော့ဘူးအဲကြောင့်ဝိရိယနည်းနည်းလျှော့သမာဓိနည်းနည်းလျှော့ဘယ်သူအသိလဲတတိယ
ဒီလိုမျိုးမြင်တဲ့ထိုင်နေတဲ့ပုံကငါဘာဖြစ်လာပြီဆိုတော့ view site နေတာလေမလဲအောင်လဲဝီရစိုက်ရတယ်ပြီးတော့တဲနေအောင်လည်းပဲ view site ရတယ်တကယ်လို့များညောင်းလာတဲ့ခါမှာငါပြောင်းကျင်ငါပြောင်းကျင်ပြီပြောင်းကျင်သူသိနေတာအဲ့ဆိုဝီရလွန်သလားဝီရလိုသလားသမာဓိလွန်သလားသမာဓိလိုသလားညှိနိုင်တယ်ရှင်းပြောတယ်တရားရလို့တယ်ပေါ့ဗျာနံပါတ်5သီလစတဲ့ကောင်းမြတ်တဲ့အကျင့်ပฏิပတ်ကိုတိုးပွားစေခြင်းအကျိုးတွေကိုရနိုင်တယ်သီလသမာဓိပညာကြိုက်တာကိုကျင့်မရနိုင်တဲ့အရာဆိုတာမရှိဘူးတဲ့နော်လူတွေနဲ့တာမဟုတ်ဘူးဘယ်လူတွေကြိုက်လို့တော့မသိဘူးပေါ့နော်ကြိုက်တာကိုလုပ်ကြည့်လို့ရတယ်ဒါပေမဲ့လူတွေနေနဲ့အမြင်များဆက်ဆက်လို့မရဘူးတိတိစုတွေနေတော့သူကဘလို့မှဖြစ်နေမရဘူးဆိုလို့လုပ်တဲ့သွားအထုတ်ခံရမှာအဲဒါကြောင့်လူတယောက်နေနဲ့တရားကျင့်မှုဆိုတာမလွယ်ဘူးအဲ့ဒါလူတွေကမယုံတရားပဲလူဘဝနဲ့ကျင့်လို့ရတာပေါ့မှန်တာပေါ့စိတ်ပိုင်းဆိုင်ရာရတိုးတက်တဲ့တာဝတိမျိုးတော်မျိုးဆိုရင်တော့ကိစ္စမရှိဘူးလေတရားလည်းနားမှာရှိနေတယ်တန်ဃာတွေကသိနေကြည့်ပြီးရှိတယ်ပြီးတော့ဒကာတွေကလည်းပဲလူမဲ့တတ်မယ်ပြေးမယ်ကမ်းမယ်ဆိုတဲ့ပုံကိုယ်တွေရှိနေတယ်အဲ့လိုပတ်ဝန်းကျင်မှာနေတဲ့ပုံကိုယ်တွေကြောင့်စိတ်ကငြိမ်းချမ်းတာပေါ့ဒါကြောင့်တာဝတိမျိုးတော်ကြီးမှာလူကြီး၅ပုံနဲ့၄ပုံအရိယာအခုကမဟုတ်တော့ဘူးဟိုမှာနိုင်ငံမှာလူကြီး၅ပုံမှာ၄ပုံကလူမိုင်းကြောင်းပြန်၄ပုံလူမိုင်းဟိုမှာတမန်ကမကူတဲ့ပေါ့အဲ့လိုပြောအောင်ပါပတ်ဝန်းကျင်အများကြီးကြည့်တယ်ပတ်ဝန်းကျင်ကောင်းရင်လူကအလိုလိုကောင်းကျင်တာပတ်ဝန်းကျင်မကောင်းရင်လူကအလိုလိုမတ်ကျင်တာမိုက်တဲ့ပုံနဲ့တွေ့ရင်အလိုလိုကိုရိုင်းတဲ့စိတ်တွေပေါ်လာတာမျိုးအဲ့ဒါကြောင့်သူတော်ကောင်းနဲ့သာတွေ့ရပါလို့ပြောတာဘလို့ပဲသူတော်ကောင်းစိတ်ကိုထားတယ်ပြောပြချက်မှုမရှိဘူးဆိုရင်ရှင်နေတယ်အဲ့ဒါလူဘဝဟာတရားကျင့်လွယ်ပါဘူးနော်ညတိလက်ရှင်ဝကြအားပေးတိလက်ရှင်ဝပြီးတော့စံခံရုံတက်တဲ့နေတော့ဆင်မပြေဘူးနော်တရားကျင့်ဖို့ဆိုကိစ္စမရှိဘူးတိလက်ရှင်ဘောကလည်းတော်တော်ဆင်းရဲပါလေနော်လူကြတန်းကြပါတိလက်ရှင်သူတို့စာနာမိတယ်သူတို့ရဲ့ဘဝမှာလေဝတ်စုံတစုံလူမဲ့လူတော်မရှိဘူးဗျဆန္ဒလူပြောတာမဟုတ်ဘူးပုံကြီးကိုလေတသိန်းလူကိုဝင်လေးတဲ့တကားတွေကတိလက်ရှင်ကိုထောင်မဲ့လူတာတတောင်းလူကိုလွယ်ဘူးသူတို့တနေ့ကတော့တိလက်ရှင်ကြောင်းနဲ့ကြောင်းပေါ့နော်ရှိတဲ့မြတ်တိလက်ရှင်အားလုံးကိုဝတ်စုံတွေပတ်လူတာလူရတာနည်းနည်းရှိသွားတယ်လူချင်းတယ်သူတို့လေဆန်ခံတော့ပတ်တဲ့အခါမှာနှစ်ဖာကလော်လေးနဲ့လောင်းကြတယ်ဘလို့လို့ပြေးမှာတော့ဆင်းလိုက်တာနော်အဲ့ဒါဒီလိုက်ရှင်မောကြတယ်ဟုတ်ကိုယောဂီဘွားနဲ့နေ7နဲ့ပြည့်ကြမလို့နော်အဲ့လဲဆုံးကြမလို့ဟောပြီးအထွေထွေမှတ်သားပွဲပေါ့နော်တရား84မှာအာဟုသောဒုတင်ရှိမရှိခေါင်းပါတဲ့အကျင့်ကိုကျင့်တဲ့အခါမှာအာဟုသောဆိုတာရှိမရှိပေါ့နော်လူတွေအားလုံးဟာတဲ့တက္ကပုဂ္ဂိုလ်နဲ့ပုရုဇဉ်ပုဂ္ဂိုလ်တွေကုသိုလ်ဒုတင်ပဲဖြစ်တယ်တဲ့ဉာဏပုဂ္ဂိုလ်တွေဆိုတော့အပြက်ကတာဒုတင်ပဲတဲ့အာဟုသောဒုတင်ဆိုတာမရှိဘူးတဲ့ဒုတင်ကျင့်ရင်အနည်းဆုံးကုသိုလ်ရဖြစ်နေမှာတက္ကပုဂ္ဂိုလ်ဖြစ်ဖြစ်ပုရုဇဉ်ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်ဖြစ်ဖြစ်ဉာဏတွဲဆိုတော့ကုသိုလ်မဖြစ်တော့ဘူးကုသိုလ်ဆိုတာကတဏှာရဲ့ခေါင်းဆောင်မှုလို့ကုသိုလ်ခေါ်တာမမောအနေနဲ့အဝိဇ္ဇာရှိရင်ကုသိုလ်ရှိတာပဲအဝိဇ္ဇာမရှိရင်ကုသိုလ်မရှိတော့ဘူးဒါကြောင့်လူတွေကလေဘာဖြစ်လို့ကုသိုလ်လုပ်တာလဲအကုသိုလ်ဖြစ်နေမှဆိုလို့ကုသိုလ်နဲ့အကုသိုလ်ဆိုတာအားရှိတာနဲ့မရှိတာပဲကွာတာလေအသိရှိရင်အားမရှိဘူးအသိမရှိရင်အားရှိတာဒါကြောင့်မို့ဘာလို့နေရဆိုကုသိုလ်လုပ်ဖို့လုပ်နေရတယ်အပြက်ကတာဆိုတာကလေထူးဆန်းတယ်ဗျတရားအပြက်ကတာဆိုကရိယာဉာဏ်တွေဦးဇင်းတို့ပုရုဇဉ်ပုဂ္ဂိုလ်တွေတရားဟောတဲ့အခါစာသင်တဲ့အခါမှာဖြစ်တဲ့စိတ်ကကုသိုလ်စိတ်ဉာဏ်တွေတရားဟောတဲ့အခါစာသင်တဲ့အခါမှာဖြစ်တဲ့စိတ်ကကရိယာစိတ်ဘာဖြစ်လို့ကရိယာဖြစ်တာလဲသူကလုပ်တော့အလုပ်ကိုလုပ်လို့မယ်ဆွဲမယ်လို့လုပ်တာလည်းမဟုတ်ဘူးချီကျူးခံလို့လုပ်တာလည်းမဟုတ်ဘူးအဲ့လိုချီကျူးခံခြင်းတဲ့စိတ်ဆွဲမယ်တဲ့စိတ်မရှိတာကိုကလွတ်လပ်တယ်ဦးဇင်းမှာကြတော့လေချီကျူးခံခြင်းတဲ့စိတ်မရှိလို့လုပ်တာမှန်ပြီမဲ့ချီကျူးကြီးဟဲဖြစ်သေးတာမရဘူးအဲ့ဒါကုသိုလ်ဆိုတာကဘဝရခြင်းအကြောင်းအပြကတကဘဝကုန်ခြင်းအကြောင်းဉာဏ်တာမှန်တယ်များအပြကတဟုတ်ပြီနော်ဒါဆိုရင်အကုသိုလ်ဆိုတာမရှိဘူးတဲ့ဒါပေမဲ့အယူမင်းကြီးဝိဒန္တဝါဒီပုဂ္ဂိုလ်တွေကဒါမိစ္ဆာယူတဲ့ပုဂ္ဂိုလ်တွေကပါပိသောအိစ္ဆာပကတောအာရိကောဟောတိ
ရုံမာတဲ့လူရှိတဲ့အတွက်ရုံမာတဲ့လူနှိမ့်ဆက်တာဖြစ်တဲ့အတွက်တော့မှနေလေးရှိတယ်လို့အင်္ဂုတ္တဝိနည်းပိဋကပုဂ္ဂလပညာလာစကားရကိုပူပါပြီးတော့အကုသိုလ်ဒုတင်ရှိတယ်လို့ဆိုတယ်တကယ်တော့အကုသိုလ်ဆိုတာမရှိပါဘူးမရှိပုံကိုရှင်းပြမယ်ဆိုရင်အကုသိုလ်စတဲ့တော့မှနေတဲ့သူဆိုတာမရှိဘူးမရှိဘူးလို့မဆိုလိုပါဘူးတဲ့ဘာဖြစ်လို့ဆိုတော့တော့မှနေလေးရှိသူကိုအာရဏိကပုဂ္ဂိုလ်တောနေယဟန်လို့ဟောလေးရှိပါတယ်အဲ့ဒီတောနေယဟန်ရုံမာတဲ့လူဆိုတဲ့နေထိုင်သူလည်းဖြစ်ကောင်းဖြစ်မှာပေါ့တဲ့ကောင်းတဲ့လူဆန္ဒနဲ့နေတဲ့သူလည်းဖြစ်ကောင်းဖြစ်မှာပေါ့ဒါပေမဲ့အကုသိုလ်နဲ့ဒုတင်ဆိုတဲ့စကားဆန့်ကျင်ပဲအကုသိုလ်ကလိုချင်တာလေဒုတင်ကပါပြတာလေစုစည်းတာနဲ့ပါပြတာတူမှမတူဒုတင်မြေပုံနဲ့ပတ်သက်ပြီးတော့ရှေ့မှာပြဆိုခဲ့ပြီးဖြစ်တဲ့အတွက်အဲ့ဒီဒုတင်မြေပုံနဲ့လေးလာတိုက်ဆိုင်ကြည့်မှဆိုရင်ဆန့်ကျင်မှုကပေါ်လာမှာပဲတချို့ပုဂ္ဂိုလ်တွေပြောတယ်ရုံမာတဲ့ပုဂ္ဂိုလ်ကတော့မှနေတယ်တော်လာရမရုံမာဘူးပြောမကောင်းဘူးရုံမာတဲ့လူရှိမှာပဲမရုံမာတဲ့လူလည်းရှိမှာပဲဒါပေမဲ့ဒုတင်ကောင်းတဲ့အကျင့်ကိုကျင့်တယ်ဆိုတာတော့ဒါရုံမာတဲ့ပုဂ္ဂိုလ်မရှိဘူးလူကောင်းပဲရှိမှာပေါ့ဟုတ်တယ်လေတော်သားလည်းရိုင်းနာရှိတယ်ယဉ်ကျေးတာရှိတယ်မြို့သားလည်းရိုင်းနာရှိတယ်ယဉ်ကျေးတာရှိတယ်မြို့သားရှိတဲ့သူတော်ကတော့နေရာနဲ့မဆန်ဘူးတချို့ရှိသေးတယ်နေတော့မှသွားနေတာတော့မှလို့ပေါ့ဘာဖြစ်လို့လူတွေ့မခံနေတာတကိုးတွေဓမြတွေကြည့်ပါလားသူကလူချမ်းမှမနေဘူးအဲ့ဒါကြောင့်တော့မှနေတဲ့ပုဂ္ဂိုလ်ရုံမာတယ်လို့ပြောတာအဲ့ဓမြဆိုတော့ဟုတ်တာပေါ့တရားကျင့်တဲ့ရဟန်းဆိုတော့မဟုတ်ဘူးလေဒါကြောင့်မတော့မှနေုံနဲ့တော့အကုသိုလ်ဖြစ်တယ်လို့မထင်လိုက်ပါနဲ့185ဒါကြောင့်မို့အကုသိုလ်နဲ့ကိလေသာကိုခါထုတ်ဖြစ်စီနေတဲ့ဒုတင်နာမည်ရတဲ့ပုဂ္ဂိုလ်ဆိုပြီးတော့တစုံတယောက်မှမရှိဘူးတဲ့အကုသိုလ်နဲ့အကုသိုလ်စိတ်နဲ့ကိလေသာကိုကျင့်အောင်လုပ်မယ်ဆိုတဲ့ပုဂ္ဂိုလ်လောကမှာမရှိဘူးလူစွဲလုံးနေတယ်အကုသိုလ်ကျင့်တဲ့ပုံစံမရှိလူတွေကလေမကောင်းတာကိုလုပ်ပြီးတော့ကောင်းတဲ့ကျိုးလူကျင်တာစွတ်တော့ဘာတော့မှမရမကောင်းတာနဲ့ကောင်းတာဆန့်ကျင်တယ်မကောင်းတာလို့မကောင်းတဲ့ကျိုးပေးမှာပဲအဲ့ဒါကိုလူတွေကမမြင်တော့လေကာလဝိပတ်တွေဖြစ်ပျက်တွေမှာလူမိုက်တွေကကြီးပွားတတ်တယ်ကြီးပွားတာကံကောင်းတယ်မထင်နဲ့ဆိုပါစို့ချပြိဿံပဲသူတို့လေစားစရာလဲစုတယ်ပြီးရင်တောင်းမလဲဆိုတယ်ပစ္စည်းတွေပြည့်လာတာဒါချမ်းသာလို့ကံကောင်းလို့လားဒီတိုင်းပဲပြပန်းဝေးစုပ်တယ်ပြီးတော့ပြားရည်လို့လူတွေတော့မှမဲမမောဖြစ်နေတယ်ဒါတွေကံကောင်းလို့လားမဟုတ်ဘူးဘွားပေးချင်နေရလို့ရလာတာပဲရှိတာလေပစ္စည်းတွေပြည့်လာတာကိုကံကောင်းတယ်လို့တွေးရင်မှားမှာပေါ့ဘယ်နဲ့ဗျာအယိုးကြတဲ့ကောင်အယိုးတွေများရတာမဆိုင်ဘူးလေအဲ့ဒါကိုခိုးလို့ရလာတဲ့ပစ္စည်းမင်းကံကောင်းလိုက်တာမှားလိုက်လေမိုက်ကန်းလို့ရလာတဲ့အရာကိုလည်းပဲသူတို့ကံနဲ့သူတို့ပေါ့လေအာဘုသူကံနဲ့သူတို့ဒါမျိုးမတရားလုပ်ပြီးတော့ချမ်းသာတာလေဒီဘဝမှာပဲရှိတာနှစ်ပြမှမရှိဘူးပြမပြမှမရှိဘူးဘာဖြစ်ဆိုတော့ကာလတန်ပတ်တိကာလဝိပတ်တိဖြစ်ပြတွေမှာဆိုရင်လူမိုက်တွေကပစ္စည်းဥစ္စာများတယ်ပြီးတော့လုံရဲကံကာလတန်ပတ်တိခေကောင်းတွေမှာကြတော့တဲ့လူမိုက်တွေကနေရာမရှိဘူးလူကောင်းတွေပဲနေရာရှိတယ်လူကောင်းတွေပဲချမ်းသာတယ်လူကောင်းတွေပဲပစ္စည်းဥစ္စာပြည့်စုံတယ်ပစ္စည်းရတာကိုပဲကံကောင်းတယ်ထင်ရင်တကူတွေဘယ်လိုလုပ်မလဲတွက်ဖို့လို့ပစ္စည်းရလာတာပဲလေဓမြတွေဘယ်လိုလုပ်မလဲမလေးတိုက်လိုက်တာမှပတ်ဆက်ဆက်တချို့ဆိုရင်လေဘန်ကိုဖောက်ပြီးတော့ငွေသန်းနဲ့ချီပြီးကင်တဲ့လူတွေရှိတာပဲလေတာကံကောင်းတာလားမှားလိုက်လေအဲ့ဒါကိုဗမာတွေကခုထိမကွယ်သေးဘူးသူတို့ကံကောင်းလို့ဒီနေရာရောက်နေတာလေမဟုတ်ဘူးဗျပိုးပြီးတက်လာရင်လည်းပေါ်ရောက်တာပဲအဲ့ဒါမတိုက်ပေါ်ရောက်နေတယ်အမလီကံကောင်းလို့ရောက်တာမဆိုင်လို့တော့နောက်ကနေပို့တယ်လို့ပေါ်ရောက်တာကြီးအဲကြောင့်အမြင်မမှားစေနဲ့နော်အာဟုတုနဲ့ကိလေသာကိုခင်းရလို့ဖို့ဆိုတော့လုံးဝထုံးစံမရှိနိုင်ဘူးတဲ့လောကမှာရှိမှလည်းမဟုတ်ဘူးတဲ့ဟုတ်တယ်လေအာဟုတုနဲ့ကိလေသာကိုဖြစ်စီဖြစ်မှမဖြစ်တာသူကိုယ်လည်းအာဟုတုဖြစ်နေတာလေဒါကြောင့်မို့အပယ်မကြားချင်ဘူးဆိုရင်အာဟုတုမလုပ်ပါနဲ့တန်ត្រာကလွတ်ချင်တယ်ဆိုအာဟုတုခင်းအောင်လုပ်တာလူတွေကလေတော်တော်လေးကိုအားနည်းတယ်ပြောပါဗုဒ္ဓဘာသာကိုးကွယ်တယ်ဆိုတာဘာကြည့်ပြီးကိုးကွယ်လဲမသိဘူးဆောရတဲ့ယုတ်တုကိုဒီပจิကကိုလားထူရတဲ့ယုတ်တုကိုလားတည်ထားတဲ့ဖျားကိုလားဒါတော့မပြောတတ်ဘူးမပြောတတ်တဲ့အရာကိုကိုးကွယ်နေကိုလည်းငါအားလို့ဖြစ်နေမှာပေါ့ပြ
ပြောတတ်တဲ့ပုဂ္ဂိုလ်ရဲ့စကားနားထောင်အောင်ပါလေတကယ်လို့တဲ့ရှိပါတယ်လို့ဆိုရင်ပတ္တကုဒုတင်ဆောင်တဲ့ဒုတင်73ပါးဟာအဲ့ဒီဒုတင်ပုဂ္ဂိုလ်အင်္ဂါများပဲဖြစ်နေမှာပေါ့တဲ့တကယ်တော့အာဟုတုဆိုတာဟာတဲ့ဘယ်ကိလေသာကိုများမခွာနိုင်ဘူးမဖြစ်စည်းနိုင်ဘူးတဲ့တကယ်လို့ခါထုတ်ဖြစ်စည်းနိုင်တယ်ဆိုရင်အာဟုတုဒုတင်အာဟုတုကဒုတင်မြည်တဲ့ဉာဏ်ဒုတင်ဉာဏ်ရဲ့အကြောင်းအရာဖြစ်တယ်လို့ဆိုရရောက်နေမှာပေါ့အာဟုတုကဉာဏ်လို့ဖြစ်နေမှာပေါ့ဉာဏ်ဆိုတာအာဟုတုမှမရှိဘူးဉာဏ်ရှိအာဟုတုမလို့ဉာဏ်မရှိရင်အာဟုတုလို့အာဟုတုကိုကုသိုလ်လို့ပြောရင်တော့ရောင်းမြန်ဖြစ်သွားမှာပေါ့ဉာဏ်လို့ပြောနေမှာပေါ့တဲ့အာဟုတုနဲ့ဉာဏ်အတူတူဖြစ်သွားမှာပေါ့တဲ့အာဟုတုကသင်္ကန်းမှာမဲမော့တဲ့လောလောဘတဏှာစတဲ့အရာကိုလည်းဖြစ်စီနိုင်မှာမဟုတ်ဘူးတဲ့အာဟုတုချင်းချင်းမပယ်တတ်နိုင်ဘူးတဲ့ဟုတ်တယ်လေလောဘပဲတဲ့သုသမမရှိတာလောဘကြီးနေအလောဘပိတာနဲ့ဒေါသကြီးနေအဒေါသမိတာနဲ့ကြောင်းပြန်လေလောဘရှိရင်လောဘကတတ်လို့ရတယ်ဆိုသုံးသပ်မရှိဘူးတဲ့ဒေါသကြီးရင်ဒေါသတတ်လို့ရတယ်ဆိုသုံးသပ်မရှိဘူးတဲ့သီလစားတဲ့အကျင့်ပရိပတ်အစိတ်ပိုင်းကလည်းမဟုတ်ပါဘူးဒါကြောင့်မို့အာဟုတုဒုတင်ဆိုမရှိဘူးအာဟုတုကိုကျင့်ပြီးတော့ခေါင်းပါတဲ့ပုဂ္ဂိုလ်ကိလေသာကင်းစင်တဲ့ပုဂ္ဂိုလ်ရှိနိုင်ဘူးဒါကြောင့်မို့လောကမှာကြည့်လိုက်ပါလောဘကင်းသလားဒေါသကင်းသလားမောဟကင်းသလားဒါဆိုမှန်တယ်လောဘပေါ်လာသလားဒေါသပေါ်လာသလားမောဟပေါ်လာသလားဒါဆိုမှားတယ်ဘယ်ရာပဲဖြစ်ဖြစ်ကိုယ်မှရှိနေတဲ့လူချင်းတဲ့စိတ်တွေပါလာရမယ်မကျင်တဲ့စိတ်တွေပါလာရမယ်မသိဘူးဆိုတဲ့စိတ်တွေပါလာရမယ်ဒါမှကုသိုလ်နဲ့အကုသိုလ်အဆန့်ကျင်ပဲအကုသိုလ်ကလောဘဒေါသမောဟကုသိုလ်ကအလောဘအဒေါသအမောဟလောဘကလိုချင်တယ်စူးစီးတယ်အလောဘကပေးခြင်းတယ်ဖြန့်ဝေတယ်ဒေါသကမကျင်တတ်ဘူးခက်ထန်တယ်ကြမ်းတမ်းတယ်အာဃာတထားတယ်ပိတာကြတော့လေနူးညံ့တယ်ပင်လို့တယ်သိခံတယ်မောဟကြတော့အမှန်မသိဘူးအမှားပဲသိအမောဟကြတော့အမှားကိုလည်းအမှန်မှန်သိတယ်အမှန်ကိုလည်းအမှန်မှန်သိဒါအကုသိုလ်ဒါကြောင့်မို့မှားတာဒီမလုပ်သင့်ဘူးမှန်တာပဲလုပ်သင့်တယ်လို့သိတာနော်အဲ့ဒါကြောင့်အကုသိုလ်တွေ့တယ်ဆိုတာမရှိဘူးတဲ့ပြောတယ်လို့ပေါ်လာလို့ရှင်းပြရတာမျိုးပေါ့နော်ဒါမေးဖို့ပါတယ်2003 2014ကဒုတိယပညာမဟုတ်ကြောင်းရှင်းပြခြင်းအပြယဂိရိဝါတိဆရာတို့ကဒုတိယပညာပဲလို့ပြောဆိုစားကြတယ်အပြယဂိရိဝါတိလို့ပြောပြီးဆိုရင်ခရစ်ယာန်နိုင်ငံရောက်ဖို့တဲ့ပုဂ္ဂိုလ်တွေနည်းနည်းအောင်ပြုကြည့်ဦးဇင်းတို့သွားခဲ့တဲ့ချက်မှာဘောဓိပင်ရှိတယ်မဟာစေတီရှိတယ်အဲ့ဒီဘောဓိပင်နဲ့မဟာစေတီရှိတဲ့ကြောင်းကြီးကမဟာဝိဟာရထေရဝါဒသာသနာကိုပြတ်မသွားအောင်အရှိကိုရှိတန်းကျင့်သုံးတဲ့ရဟန်းတွေနေတဲ့နေရာအဲ့ဒီကြောင်းကြီးနဲ့ဘေးမှာကပ်ရဲ့စေတီကြီးတဆူရှိတယ်ဒီကွာနေပြောမှာအုပ်ပဲထင်နေတာပြီးတော့ဒီထီကျိုးနေပြောမှာပေါ့နော်အဲ့ဒါကြတော့ဇေတဝနာဝါဒီလို့ခေါ်တယ်ဟိုဘက်မှာကြတော့အပြာကိရိဝါဒီအပြာကိရိဝါဒီကဘာဆန္ဒလဲဆိုတော့မာယနာဆန္ဒပဲဘုန်းကြီးတို့ကစေပညာသင်လာတယ်ဘုန်းကြီးတို့ကဗေဒင်ပညာသင်လာတယ်စေပညာဗေဒင်ပညာသင်တာခေရဝါဒမဟုတ်လူပြောတာမဟုတ်ဘူးနော်ဘုန်းကြီးပြောတာလူကသင်လို့ရတယ်ဘုန်းကြီးကဆေးကူစားလို့မရဘူးဗေဒင်ဟောစားလို့မရဘူးဒါမိစ္ဆာဝါဒီမှန်းရတဲ့အယူဆဒါပေမဲ့အပြာကိရိဝါဒီကလေသူတို့ကလောကီပညာလည်းသင်တယ်လောကုတ္တရာပညာလည်းသင်တယ်လောကီသင်တဲ့အခါမှာလောကုတ္တရာမဆန်ဘူးလောကုတ္တရာသင်တဲ့အခါမှာလောကီဆန်တာဗေဒင်မရမယ်ရတဲ့အခြေရမယ်စသည်ဖြစ်ပေါ့နော်အဲ့လိုမှားယွင်းတဲ့အယူဆကိုယူတဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေဘာပြောလဲဆိုတော့ဒုတင်ဆိုတာပညာပဲလို့ပြောတယ်ဘာဖြစ်လို့လဲဆိုတော့ဒုတင်ဟာကုသလတိတ်မှလွတ်နေလို့ကုသလတိတ်ဆိုတာသုံးခုတည်းတိကကုသလဓမ္မအကုသလဓမ္မအပြကတဓမ္မကုသိုလ်ရဲ့အကုသိုလ်ရဲ့အပြကတရဲ့သုံးခုဒါလို့စိတ်89ပါပြန်ကြည့်လိုက်တဲ့အခါမှာကုသိုလ်ရှိတယ်အကုသိုလ်ရှိတယ်အပြကတရှိတယ်ကုသိုလ်ဟာကုသိုလ်ပဲအကုသိုလ်အကုသိုလ်ပဲကုသိုလ်ရဲ့အကျိုးအကုသိုလ်အကျိုးကြတော့အပြကတလို့သုံးတယ်ပြီးတော့ကရိယာဉာဏ်တော်တွေမှာဖြစ်တာရဲ့ဦးဇင်းတို့မှာရှိနေတဲ့မနောရဝိဇ္ဇာနဲ့ပိဿတော်ဝိဇ္ဇာမျက်စိနားနှာခေါင်းရှားကိုဖွင့်ပေးတဲ့စိတ်မျက်စိနားနှာခေါင်းရှားကိုပိတ်ထားတာမှန်ပေမဲ့တွေးနေတဲ့အတွေးကိုတွေးနိုင်တွန်းပေးတဲ့စိတ်နှစ်မျိုးရှိတယ်အဲကြတော့ပိဿတော်နဲ့မနောရတို့ခေါ်တယ်အဲ့လိုကရိယာတွေဟာအပြကတ
သူကတတိမရှိဘူးသူကြောင့်ကုသိုလ်လည်းမဖြစ်ဘူးသူကြောင့်အကုသိုလ်လည်းမဖြစ်ဘူးဒါပေမဲ့အကုသိုလ်ကြောင့်သူဖြစ်တယ်ကုသိုလ်ကြောင့်သူဖြစ်တယ်ဒါပေမဲ့သူကြောင့်ကုသိုလ်မဖြစ်ဘူးသူကြောင့်အကုသိုလ်မဖြစ်ဘူးအချက်၃ချက်ကုသိုလ်ဓမ္မအကုသိုလ်ဓမ္မအပြက်ကဓမ္မဆိုတဲ့တရား၃ပါးထဲမှာမပါလို့တဲ့ဟုတ်တာပေါ့ကုသိုလ်အကုသိုလ်အပြက်ကဓဆိုတာဘုရားဟောတဲ့တရားမှာကြည့်မယ်ဆိုရင်ပရမတ်ပဲစိတ်စတသိက်ရုပ်နံလေဘာပဲကြည့်ကြည့်စိတ်စတသိက်နိဗ္ဗာန်ရုပ်ဟာပြောအားလုံးကပရမတ်ကုသိုလ်လည်းပရမတ်အကုသိုလ်လည်းပရမတ်အပြက်ကဓလည်းပရမတ်ဒါပေမဲ့ကုသိုလ်ဓမ္မလည်းမပါဘူးအကုသိုလ်ဓမ္မလည်းမပါဘူးအပြက်ကဓမ္မလည်းမပါဘူးဆိုမှတော့ဗျာပညာပေါ့သူကပြောတာအဲ့ဒီဆရာတို့ရဲ့ယူဆချက်မမှန်ပါဘူးတဲ့ဘာဖြစ်လို့ဆိုတော့အဲ့ဒီပုဂ္ဂိုလ်တွေယူဆတဲ့အတိုင်းလူတင်ကိုကုသလေးမှာလွတ်တဲ့အတွက်ပညာလို့ဆိုမဲ့ဆိုရင်ပရမတ်မဟုတ်ဘူးပေါ့တဲ့ဒါဆိုရင်ပရမတ်အပြည့်ထင်ရှားမရှိတဲ့ပညာတရားကဘယ်ကိလေသာကိုခါထုတ်နိုင်မှာလဲကိလေသာကိုခါထုတ်တာဒီပညာမဟုတ်ဘူးပရမတ်ဥပမာဆိုပါစို့အာနာပါနရှုတယ်ဝင်တယ်ထွက်တယ်လောက်ပဲမှန်ရင်ကိလေသာမကင်းဘူးသမာဓိတော့ရတယ်သမာဓိရတာကိုကိလေသာကင်းတယ်လို့ထင်မှားမှာပေါ့ငါးမြတဲ့ပုဂ္ဂိုလ်ကြည့်ပါသမာဓိဂိမ်းဆိုတဲ့ပုဂ္ဂိုလ်ကြည့်လိုက်အဲကြောင့်မိစ္ဆာသမာဓိခေါ်တယ်ကိလေသာမကင်းဘူးသမာဓိရတာကိလေသာမကင်းဘူးကိလေသာကင်းရင်ပညာနဲ့ကိလေသာကိုတတ်မှာအဲကြောင့်သမာဓိဟာကိလေသာကိုမတတ်နိုင်ဘူးပညာကသာကိလေသာကိုတတ်နိုင်တာဟုတ်ပြီနော်ဒါပေမဲ့ဦးဇင်းတို့ကမ္မထ40စလုံးဒီပညာပရမတ်မဟုတ်ဘူးကြက်ကမ္မထကြည့်လိုက်အောက်သူပါလားကတိုင်းလားကြိုက်တာကိုကမ္မထ40စလုံးကပညာအဲ့ဒီပညာမှန်တယ်များကိလေသာကိုခါထွက်ပေးနေစမ်းရှိဘူးအဲ့ဒီပညာကိုအခြေခံပြီးတော့ပရမတ်ကိုဥမာကိလေသာကင်းတယ်ဥပမာဆိုပါစို့ဦးဇင်းတို့ဝင်ထွက်မှန်နေရင်သမာဓိရလာတယ်ဒီတိုင်းမသွားနဲ့သမာဓိရလာပြီဆိုရင်အဲ့ဒီသမာဓိကိုအခြေခံပြီးတော့ခန္ဓာကြည့်လာဝင်တာကြည့်ထွက်တာကြည့်ချိတယ်အေးတယ်ပူတယ်ဟောချိတာပဲပြောပူတာပြောအေးတာပြောချိတာဖတ်တာဖတ်တာဆိုတာပရမတ်ပူတာအေးတာလေအဲ့ဒါကသေသောဒါနဲ့ပရမတ်ဟုတ်ပြီနော်ဝင်တာထွက်တာပဲမှန်ရင်ပြည့်ညက်ဘယ်တော့မှနေပဲမရအောင်ဘာဖြစ်လို့ကိလေသာမကင်းဝင်တာကိုမှတ်ထွက်တာကိုမှတ်နေရင်ပြောင်းလဲလာတာအောက်ပြန်လာတာဒါကိုတွေ့ရင်တော့ပရမတ်နော်ဒါဆိုရင်ပရမတ်ကသာကိလေသာကိုတတ်နိုင်တယ်ပညာကပရမတ်ကိလေသာကိုမတတ်နိုင်ဘူးတဲ့အခုကြည့်ဒုတင်ကြိုက်တဲ့ဒုတင်ဆောက်တယ်ဒုတင်ဆောက်တယ်နဲ့ဘာဖြစ်လာလဲကိလေသာကင်းလာတယ်ဒါဆိုရင်သူဒီပရမတ်ပေါ့သို့ပြင်ဒုတန်ကုနေတမာရယဝတ္တိဒုတင်ဂုံကျေးဇူးတွေကိုစောင့်တည်ပြီးကျင့်တယ်ဆိုတဲ့မြတ်စွာဘုရားစကားနဲ့လည်းဆန့်ကျင်နေမှာပေါ့တဲ့ပရမတ္ထအပြည့်ထင်ရှားမရှိတဲ့တရားကဘယ်တရားကိုစောင့်တည်ပြီးတော့ဘယ်လိုကျင့်သုံးပါလဲတဲ့ဘယ်လိုမှစောင့်တည်ကျင့်သုံးနိုင်မှာမဟုတ်ဘူးတဲ့ဒါကြောင့်မို့ဒုတင်ကိုပြည့်ညတ်လို့ဆိုတဲ့စကားတော့မဟုတ်ဒုတင်ကိုကုသလနဲ့မှလွတ်တယ်ဆိုတဲ့စကားမသိတော့ပါဘူးဒါကျတော့ပဲဒုတင်ဆိုတာပရမတ်ပြည့်ညတ်မဟုတ်ပါဘူးအဲဒါဆိုကျွန်တော်သမထနုပဒနာကိုရင်လုံလောက်ပါတယ်သမထကပြည့်ညတ်မှာဆိုတော့ဗုဒ္ဓနုတ္တိအရံဘုရားကိုပုံပေါ်မှန်ဘုရားရဲ့ဂုဏ်ကိုသွားကြည့်ပြီးတော့ကိလေသာကင်းစင်တော်မူသောမြတ်စွာဘုရားကိလေသာကင်းအောင်ဘယ်လိုကျင့်ရမှာလဲတွေ့ဖို့သူမှအချင်းမရှိဘူးဘုရားဂုဏ်ပဲသူကမှတ်တယ်ဘုရားဂုဏ်သံဃာဂုဏ်သီလဂုဏ်ပြီးတော့ဒါနဂုဏ်ပြီးတော့ကုသိုလ်ကံကြောင့်နတ်ပြည်ရောက်သွားတဲ့နတ်တွေရဲ့ဂုဏ်ကိုကြည်တာလေအဲအားလုံးပြည့်ညတ်လေးကြည့်ဒါပေမဲ့ပညာဆိုတော့အချင်းတော့မသိနဲ့ပေါ့ပညာကသမာဓိရစေတယ်အဲ့ဒီပညာကိုပညာနဲ့ကြည့်လိုက်တဲ့အခါမှာပျောက်သွားဆိုတော့ဦးဇင်းတို့ပြောနေတဲ့လူပေါ့လူဆိုတာပညာအဲ့ဒီလူအောင်ဆိုင်နဲ့ပညာရပျောက်သွားပြီးတော့ပရမတ်ထင်လာရင်ဖြစ်ပြီးပြက်ပေါ်ပြီးပြောင်းအောက်ပြန်ဒါပဲရှိတယ်ဆိုတာသိလာတာပရမတ်ပညာကသမာဓိရစေတယ်ပရမတ်ကပညာပေါ်စေဘာရဗျာလောဘဒေါသမောဟကြီးမလာဘူးကြီးဘာရသမထနဲ့သမာဓိရလည်းပဲကောင်းတာပဲသူကဇံပေါ်တယ်ဝိပဿနာနဲ့
ညံမောတော့ကိလေသာကင်းလဲကောင်းတာပဲကိလေသာမကင်းခင်အကုသိုလ်မတို့တော့ပြောတယ်လေအဲ့ဒါဇံကအကုသိုလ်ကိုပေါအောင်လုပ်ပေးတာကင်းအောင်လုပ်ပေးတာမဟုတ်ဘူးအဲ့ဒါပညာခေါ်တယ်ပညာမှန်တယ်များကိလေသာကိုကြံ့တန့်စေတယ်ဒါပေမဲ့ရှေ့မဆန့်လို့မလုပ်ပေးနိုင်ဘူးပရမတ်ကြတော့အဲ့လိုမဟုတ်ဘူးဗျာရှုမှတ်နိုင်လေးလေးကိလေသာကင်းလေးလေးအဲ့တော့တာပန်သက္ကရကံနာဂံယန္တာဆိုတာတစ်ဆင့်စီကိလေသာကိုပယ်နိုင်တဲ့စွမ်းရှိလို့သူတို့ကိုအရိယာနာမေမှာတစ်ခုစီတက်ပြီးခေါ်တာပေါ့နော်ဒါဆိုရင်ဒုတိယကျင့်တယ်လားမကျင့်တယ်လားမေးကြဘူးတော့စမ်းကြည့်ပါလူတွေအတွက်ဆိုရင်ဒုတိယ73ပါးမှာတစ်ခါတည်းမှာစားတဲ့ဒုတိယပြီးတော့တစ်ခွက်တည်းမှာစားတဲ့ဒုတိယလုံးတော့ပါတယ်နော်အများကြီးလောက်ဆရာမလိုပါဘူးအဲကြောင့်မို့တရားချစ်ခင်သူတို့စင်များနေမိမိတို့ဘဝရရှိစဉ်ကာလလေးမှာပညာရဲ့တရားဖြစ်တဲ့သမထကိုလည်းကျင့်ကြံကြုတ်ကိုအားထုတ်နိုင်ကြပါစေပရမရဲ့တရားဖြစ်တဲ့ဝိပဿနာဉာဏ်ယုံဉာဏ်ကိုလည်းပဲမြင်အောင်ကျင့်ကြံကြုတ်ကိုအားထုတ်နိုင်ကြပါစေပရမကိုကျင့်ကြံကြုတ်ကိုပွားများအားထုတ်နေတဲ့သစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းသိမြင်ပြီးတော့တရားစာကြည့်တဲ့အရိယသူတော်ကောင်းများမြင်မောပြဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဟုတ်ကြနာတဲ့နံစီရံတေတတုဟုတ်ကြနာတဲ့နံစီရံတေတတုဟုတ်ကြနာတဲ့နံစီရံတေတတုအာသုအာသုအာသုနန္ဒုနန္ဒမဟာကိုကျမ်းမှာစိတ်ချမ်းသာ